အခုကျွန်တော်တို့ဆွဲပြမဲ့တကားဒီ MD တကားလေးเนาะဒီ MD တကားလေးပေါ့MD ဒီတကားလေးကိုကျွန်တော်ဆွဲပြမယ်အဲ့တော့ကျွန်တော် repeat ကိုသွားမယ်သွားပြီးတော့ family တွေကနေပြီးတော့ new ခေါ်လိုက်မယ်ခေါ်လိုက်ပြီးတော့ English i ထဲမှာပေါ့เนาะ English Imperial တွေကနေပြီးတော့ကျွန်တော်တဲ့ English i တွေကနေပြီးတော့ကျွန်တော်ကဒီ door ဆိုတာဒီကျူက door after ဟုတ်ပြီနော်အဲ့ဒီကိုကျွန်တော် select ပေးပြီးတော့ open နဲ့ဖွင့်လိုက်တယ် AutoCAD ထဲမှာသူ့ရဲ့တကားဆိုက်က6ပေနဲ့9ပေပေါ့နော်အဲ့ဒါလေးကျွန်တော်ဆွဲလိုက်မယ် Okay ရပြီဆိုတော့ကျွန်တော်ဒီဘက်အပြင်နှကန်းပေါင်းကျွန်တော်မသုံးချင်ဘူးဖြတ်တယ်ဒီအောက်ကနှကန်းပေါင်းလေးဖြတ်လိုက်တယ်သူက equal sign ဆိုတော့သူကတကားဘယ်ညာ6ပေဆိုတော့ကျွန်တော် repeat ထဲမှာလဲဒီ family type ထဲကိုသွားပြီးတော့ဒီ width က3ပေဖြစ်နေတယ်6 enter ခေါက်လိုက်တယ် apply ပါနော် Okay အဲ့ဒီမှာကျွန်တော်ရသွားပြီဆိုတော့ဒီတကားမှာ item 3မျိုးပါတယ်နံပါတ်1က shortcut နံပါတ်2ကတကားပေါနံပါတ်3ကအထက်မှာရှိတဲ့တကားစားပေါ့တကားသားပေါ့ဟုတ်ပြီနော် leaf ပေါ့ sorry တကားသားပေါ့ဒီတကားသားဒီတကားတရံမှာကျွန်တော် glass လည်းဖြစ်နိုင်တာပဲနော်အဲ့ဒီတကားသားကိုထိမဲ့ဒီမှာနဘေပေါ့အားလုံးပေါ့ item ကျွန်တော်3ခုပါတယ်အဲ့ဒီအမှန်ဒီထက်ကတကားသားကိုထိမဲ့နဘေသားထွက်တယ်မယ်ဆိုရင် item 4ခုပါတယ်ပေါ့4 item အဲ့တော့စုပေါင်း6ပေနဲ့9ပေဆက်မယ်ကျွန်တော်ဒီတကားမှာရှိတဲ့ဒီတကားပေါင်လေးကဒီတကားပေါင်လေးကိုတိုင်ကြည့်အောင်ဘယ်လောက်ရှိလဲဒီကနေဒီထီကိုတိုင်2ပေ2 3လက်မ2လက်မ3မှတ်2 3မှတ်ပေါ့နော်2 3မှတ်3လက်မလောက်ရှိတာပေါ့2 3မှတ်အဲ့တော့ဒီကောင်လေးကိုကျွန်တော်ဆယ်မယ် RP နဲ့ဘေးပေါင်လေးကိုကျွန်တော်ခေါ်လိုက်မယ်2 3မှတ်ပေါ့နော်အတိုင်းတာတော့ကျွန်တော်မထည့်တော့ဘူးဘေး2ချမ်းယူလိုက်မယ်ပေါ့အဲ့ကောင်လေးယူလိုက်မယ်ယူလိုက်ပြီးတော့ကျွန်တော်သူ့ရဲ့တကားကြီးပေါင်လေးကိုပြန်ကြည့်ဒီကောင်နဲ့ဒီကောင်နဲ့ကဒီတကားကြီးပေါင်လေးဒီ2.3ပေါ့ shortcut က depth ပေါ့အဲ့တော့ကျွန်တော်နာမည်လေးပြလိုက်မယ်ဆိုတော့ဒီတကားလေးကိုကျွန်တော် dimension လေးခေါ်လိုက်မယ်ဒီကောင်နဲ့ပြီးရင်ဒီကောင်နဲ့အဲ့တော့သူ့ကိုစာလုံးလေးကိုဆက်လက်ပြီး parameter အသစ်ယူလိုက်မယ်ဆိုတော့ chops depth okay short depth မှာကျွန်တော်ဘယ်လောက်ဖြစ်နေလဲဆိုတော့ကျွန်တော်2.3မှတ် 2.75 ပေါ့နော်2.75 လောက်ယူလိုက်ဒါပြဒီကောင်လေးလည်းဘယ်လောက်ယူမလဲ short depth 2.75 ဒီ level ထဲမှာတခါပေါ်လာပြီပေါ့နော်အဲ့တော့ကျွန်တော်ကနောက်တစ်ခုကျတော့တကားပေါင်ပေါ့တကား short depth ကတခါကြရင်ကျွန်တော်sorry ဒီထဲမှာသူ့ရဲ့ဒီ airline နဲ့ကြည့်လိုက်မယ်သူ့ရဲ့ရှည်ကဘယ်လောက်ရှိလဲ6လက်မတူဖြစ်နေတော့ကျွန်တော်9လက်မတူနဲ့ကျွန်တော်ယူလိုက်မယ်ဆိုတော့ဒီမှာသူ့ရဲ့ဒီအပြင်လမ်းကြောင်းလေးရှိတယ်အပြင်လမ်းကြောင်းလေးပေါ့နော် ACR ဆိုတဲ့လမ်းကြောင်းလေးကိုကျွန်တော်ပြင်ထဲဆွဲထုတ်လိုက်မယ်ဟော sorry အဲ့တော့ RP နဲ့ခေါ်လိုက်မယ်ဒီအပြင်လမ်းကြောင်းလေးရှိပြီးသားဆိုဒီလမ်းကြောင်းလေးအောက်ကနေကျွန်တော်ယူလိုက်မယ်ဒီကောင်လေးက shortcut ဒီ shortcut လေးရဲ့အဆုံးမှတ်လေးပေါ့နော်ဒီ shortcut လေးရဲ့အဆုံးမှတ်လေးအခုကျွန်တော်ဆဲမှာကဒီ shortcut ကလေးရဲ့အဆုံးမှတ်ကလေးဒီ shortcut လေးရဲ့အဆုံးမှတ်လေးပေါ့နော်ဒါအစဆိုရင်ဒါအဆုံးပေါ့အဲ့တူကိုကျွန်တော်ကယူမှာဆိုတော့တဲ့ဒီ shortcut လေးရဲ့အဆုံးမှတ်လေးသူ့နာမည်ပေးအောင်ဆေးရှူ shortcut လေးရဲ့အဆုံးမှတ်ပေါ့နော်နာမည်ပေးလိုက်ရတဲ့အကြောင်းမဟုတ်ဘူးအဲ့တော့သူ့ရဲ့အတိုင်းအတာလေးကိုကျွန်တော်ယူလိုက်မယ်ဒီပေါ်နှခမ်းပေါ့ဒီမင်းကြောင်းနဲ့ဒါလေးကိုကျွန်တော်ယူလိုက်မယ်တခါနာမည်ပေးမယ် shortcut ဆိုတော့ CHO တဲမှာအဆုံးဆိုတော့ shortcut DPT depth ပေါ့နော်အဲ့လိုပေးလိုက်မယ်အဲ့ shortcut ကရှိပြီးသားကျွန်တော်စလုံးမမှားပေးတာပဲဒါ shortcut ခဏလေးဒီဒါ shortcut mode ဒါ width မှာလို့ဒီ shortcut က depth mode width ပြန်ဖြတ်မယ်ဆိုတော့ဒီမှာဖြတ်လို့မရရင်ဒီမှာ edit ရှိတယ် edit parameter ပေါ့နော် shortcut mode short width WND date width အဲ့လိုပေးလိုက်မယ် apply မှာ okay ဒါဆိုရင်ဒါကို parameter မှာကျွန်တော် short depth ဆိုပြီးပေးလို့ရတယ် CHO DPT depth လို့ပေးလို့ရတယ်နော်3လက်မဖြစ်နေကျွန်တော်6လက်မလောက်ထားလိုက်မယ်6လက်မဆိုရင်နယ်လေးနဲ့တွားပြီးတော့တူတာပေါ့9လက်မလောက်ပေးမယ်ဆိုလည်းရတယ်စိတ်ကြိုက်အဲ့တော့ကျွန်တော်6လက်မထားတာ9လက်မထားတာကျတဲ့စိတ်ဘလို့ထားတာနံပါတ် parameter ပြန်ချင်းလို့ရတယ်အဲ့ဆိုရင် shortcut လေးရဲ့အတုံးတစ်ခုရပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီ
ဒီ project browser တွေကနေပြီးတော့ကျွန်တော် HDR view ကိုသွားလိုက်မယ် double click okay HDR view ရပြီဒါဆိုရင်ဒီကိုပြန်ကြည့်ဒီပေါ်မှာအပေါ် bound line ရှိတယ်အောက်မှာတော့ line မရှိတော့ဘူးအဲ့တော့ VB ထဲမှာဒီအပေါ် bound line ရှိတယ် RB နဲ့ကျွန်တော်ခေါ်လိုက်မယ်ဒီလိုဆွဲပြီးရင် DI ယူပြီးတော့ဒီပေါင်နဲ့ဒီပေါင်တွေကိုတိုင်းပေးမယ်ဒီအောင်လေးကြတော့ width လို့ခေါ်တာပေါ့ shortcut width 2လက်မ3မှတ်တကယ်တော့ width က2-3မှတ်ဟုတ်တယ်2လက်မ3မှတ်ရှိတယ်ဒါဆိုရင်ကျွန်တော်3စဆွဲလို့ရပြီအဲ့တော့3ဘယ်လိုဆွဲမလဲဒီ line လေးကတော့ကျွန်တော်ဖြတ်လို့ရတယ်နော်ဒီကောင်လေးမသုံးတော့ဘူးဆိုတော့ဖြတ်လိုက်ရတယ်မဖြတ်လိုက်ရတယ်အဲ့တော့နောက်တစ်ခုကျွန်တော်ကဒီကောင်တော့ HH နဲ့ high ထားမယ်ဒီစလုံးတွေရမ်းကြည့်နေတယ်ဆိုတော့ဒီ 1.2 scale ထဲမှာကျွန်တော်က1 lemma equal to 1 feet ဆိုတဲ့ scale ကိုပြောင်းလိုက်အဲ့ဒါဆိုရင်ကျွန်တော်စလုံးလေးတွေကတော်တော်သေးသေးလေးဖြစ်သွားတာကိုတွေ့ရလိမ့်မယ် creation စလုပ်မယ် extrusion စလုပ်မယ် rectangle စဆွဲမယ်အစနေဆုံးထိပြီးရင်ဒီ rectangle ကိုကျွန်တော်လောချမယ်1 2 3 4လောချပြီးရင်အထက်ကိုကျွန်တော်တကင်းစဆွဲမယ်အထက်ကိုလည်းကျွန်တော်လောချလို့ရတယ် okayလောမချလေးရတယ်လောချလေးရတယ် click ပြီးရင်ကျွန်တော်ကလောနှစ်ခုချသွားပြီ3ခုချသွားပြီ4ခုချသွားပြီ okay စုစုပေါင်းဒါဆိုရင်ဒီအပြင်ကမြင်ကြောင်းဒီထက်ကမြင်ကြောင်းလေးကို select ပေးပြီးတော့ဖြတ်လည်းရတယ်နော်ဖြတ်ချလိုက်ဒီမြင်ကြောင်းလေးကို select ပေးပြီးနှစ်ပိုင်းခွဲဒီကနေပြီးတော့ split element နဲ့ယူပြီးတော့နှစ်ပိုင်းခွဲလိုက်နှစ်ပိုင်းခွဲပြီးတော့ရင် cancel ကထွက်ပြီး select ဒီတဲ့ကို click ဆိုတော့ဒါလေးကို select ပေးပြီးတော့ဒီနောက်ပန်ကိုလာကြမ်းလိုက်ဒါဆိုရင်အဆင်ပြေသွားပြီဒီကောင်လေးကို select ပေးတာလေ lock ကြလားမကြလားမသိဘူးမ lock မိနေနော်ဒီမှာ select ပေး lock အားလုံးအကုန်လုံး select ပေးကြည့် lock လေးပါလားပါတယ်နော်အားလုံးအဆင်ပြေတယ်ဆိုရင် finish ပေါ့ဒါဆိုရင်10မိနစ်စာပြီးသွားပြီအဲ့တော့ကျွန်တော်က10မိနစ်စာအလုံးတစ်ခုလုံးမှာဆိုရှေ့နဲ့ reference level နဲ့အဲ့တော့ cross intent လေးကိုပိတ်ထားတယ်ပြီးတော့ reference level ကိုသွားတယ် reference level ကိုကျွန်တော်မြင်နေရတယ်အဲ့တော့ view နှစ်ခုကဲမယ်ဆို WDဒါဆိုဒီဘက်က front elevation ဖြစ်သွားပြီးတော့ဒီဘက်ကကြတော့ front elevation ပါနော်ဒီကောင်လေးကိုကျွန်တော်ကြည့်ပြီးတော့ဒီကနေကျွန်တော် shade ထည့်လိုက်အခါမှာဒီမြင်းချောင်းလေးဒီတွဲရောက်နေတယ်သူ့ကိုကြည့်ပြီးတော့အပေါ် reference လေးနဲ့မကတ်လိုက်လော့ပေါ်လာမယ်လော့ချအောက်ကကောင်လေးကိုကျွန်တော်ဒီကနေ select ပေးပြီးတော့ဒီမှာ reference plane ပေးတာရှိတယ်ဘယ် plane လဲဆိုတော့ဒီဘက် short test ဆိုတဲ့ plane လေးပေါ့နော်အဲ short test ဆိုတဲ့ plane လေးကဒီတစ်ခုအကောင်လေးနော်ဒီကောင်လေးလော့ချလိုက်ဒါဆိုရင်ဒီ short test လေးကိုကျွန်တော်ပြင်သမျှကာလာပတ်လုံး short test ကို9လက်မခွဲလောက်ပြင်ကြည့်အောင် apply ပါနော်ဒါဆိုရင်ကျွန်တော်ကြည့်ကောင်လေးကတက်လာတာတွေ့ရလိမ့်မယ်9လက်မခွဲနော်အဲ့တော့ short test ကိုကျွန်တော်က9လက်မလောက်ထားမယ်ဆိုရင် apply ပြန်ကျင်ဒီကောင်လေးပြန်ကျင်းသွားတယ်လား okay so beautiful ဒါဆိုရင် shortcut တစ်ခုရပြီကြည့်ပါဦး shortcut ရပြီဆိုရင် shortcut ကို select ပေးပြီးတော့ property ထဲမှာ material and finish ထဲမှာ category ပေါ်တစ်ချက်နှိပ်နောက်က assembly ပေါ်နှိပ်ပြီးတော့ကျွန်တော်ကသူ့ကို wood ဆိုပြီးယူပြရမယ် create new material မှာနှိပ်လိုက်ပြီးဒီကနေနှိပ်ပြီးတော့ create new material ယူရင် default new material ယူလာတယ်အဲ့တော့မှအဲ့ဒါလေးကိုကျွန်တော် rename WOD ကို change ကို shortcut ဆိုပြီးပြလိုက်ရသူရဲ့ identify တို့ graphic တို့ appearance တို့အဲ့ဒီမှာတော့ဘလာကြီးဖြစ်နေအဲ့တော့ကျွန်တော်တသားဆိုတော့တသားနဲ့ပတ်သက်တဲ့ jungle food ဆိုတော့ jungle food နဲ့ပတ်သက်တဲ့ဟာလေးဒါမှမဟုတ်ရင်ပြင်ကလို့ဆိုရင်သူနဲ့ပတ်သက်တဲ့ဟာလေး material ကိုလာပြီးတော့property တွေဒီမှာမရှိဘူးပြောင်းတယ်ထည့်ပေးရမယ်ပေါ့အဲ့တော့ကျွန်တော်ကဒီ open close asset browser တွေကိုတွားလိုက်မယ်တွားပြီးတော့ဒီထဲမှာကျွန်တော်တသားလေးယူရအောင်ဘူးပေါ့နော်ဘာလေးရှိလဲဆိုတော့ဘူးနဲ့ပတ်သက်တာတစ်ခုပေါ့ဒီဘူးလေးမှာတဲ့ဒီကောင် bamboo တဲ့ basket ဒါဘူးပန်းဆိုတာကဝါလို့တသားလို့ပဲဝါကြောလေးပေါ့နော်ဒါ bleach bee plants ဘာဖြစ်လဲဒီကောင်လေးကို double click ကျွန်တော်ဘယ်ဟာလေးလိုချင်လဲကျွန်တော်ဒီအပေါ်ဒီ beach ဆိုပဲကျွန်တော်ယူလိုက်မယ် beach ကိုဒီ beach ကိုကျွန်တော် double click နှိပ်လိုက်မယ်ဆိုရင်သူ့ရဲ့ property ကဒီထဲဝင်လာမှာအခုလက်ရှိကဒီလိုပုံစံမျိုးလေးဒီကောင်လေးကို double click နှိပ်လိုက်ပြီဆိုရင်သူ့ထဲဝင်လာမှာအဲ့တော့ဒီဘောကို double click okay သူ့ရဲ့ property ကဒီမှာသူ့ရဲ့ property ချင်းသွားတယ်အခု select ပေးတာဒါကို select ပေးတာဟုတ်ပြီနော်သူ့မှာရှိတဲ့ empty ဖြစ်တဲ့ဟာကိုဒီမှာရှိတဲ့ property လာပြီးတော့ထည့်ပေးသွားပြီ okay ရပြီဆို okay နှိပ်လိုက်ပေါ့ဒီမှာမပေါ်ဘူးမလားဒီကနေပြီးတော့ကျွန်တော် shape နဲ့ realistic နဲ့ကြည့်လိုက်မပေါ်ပြအောင် realistic နဲ့ကြည့်လို့မပေါ်ဆို3 view နဲ့ပြန်ကြည့်3 view မှာတော့လုံးဝ sure realistic က3 view မှာပဲပေါ်တယ်ဝါလှတော့မလှဘူးနော်သို့တော့တော်တော်များခဏထားလိုက်မယ် okay ဒါပြည့်ကြည့်အောင်ဆွဲပြီးသွားပြီ
ကြည့်အောင်ဆွဲပြီးသားပြီဆိုတော့ကြည့်ပါအောင်လေးဆွဲပြီးသားပြီဆိုတော့ကြည့်ပါအောင်ထဲမှာထည့်မဲ့တကယ်ပေါင်ပေါ့နော်ဒီအပြင်ကကြည့်ပါအောင်နှစ်ချောင်းဆွဲပြီးသားပြီဒါဒီကောင်လေးကိုကျွန်တော်ဆွဲရအောင်အဲ့ကောင်လေးကိုကျွန်တော်ဆွဲမယ်ဆိုတော့အဲ့ကောင်လေးရဲ့2ကဘယ်လောက်ရှိလဲဆိုတော့တလက်မလောက်ပဲရှိတာဒီမှာလေတိုင်းကြည့်အောင်တူကဘယ်လောက်ရှိသလဲတလက်မနဲ့တလက်မ1.3 မက်ဝေါ1.3 မက်ရှိတာတူကတလက်မ3 မက်ဆိုတော့ကျွန်တော်ကသူ့ကိုတလက်မ3 မက်ဆွဲပေးရမှာပေါ့နော်အဲ့တော့ဒီကနေပြီး RB ဒီလိုင်းခေါ်မယ်အပေါ်နေရှိရင်တူပေါ့နော်ဒီသူ့ရဲ့ဒီ2လေးကသူ့ရဲ့ဒီ2လေးပေါ့နော်ဒီ2လေးကဘယ်လောက်ရှိမလဲဆိုတော့ဒီ2လေးပေါ့နော်1.3 မက်ရှိမှာပေါ့လေဒီမှာ 1.7 ဒီမှာလွဲနေတယ်သူ့ရဲ့2က 1.3 ဒါဆိုရင်သူ့ရဲ့ဒီ2လေးပေါ့ဒီမှာတက်မဲ့2လေးက1.3/7 ဖြစ်တာပေါ့နော်အဲ့တော့ဒီမှာကျွန်တော်ဒီကနေပြီးတော့ဒီတဲကောင်နေပြီးတော့ဒီ RP ပေါ့ agree ကနေပြီးတော့ reference play ယူလိုက်ပြီးတော့ဒီမှာ click ပေါ့နော် click ယူပြီးတော့ဟိုညာဘက်တောင်ရှိကိုဆွဲသွားလိုက်ဒီမှာကျွန်တော်ဆွဲတဲ့အခါမှာတူသွားတယ်ဆို select ပေးပြီးတော့ဒီကောင်လေးကိုဆွဲဒီကောင်လေးရတာမှန်ပေါအောင်ပေါ့နော်တကယ်ပေါအောင်ပေါ့သူ့ကြောင့်ကျွန်တော်ဒီ deck ကို select ပေးပြီးတော့ h shape ပေါ့ခဏ hide ထားလိုက်ဒါလေး select ပေးပြီးတော့ h shape ဒီကောင်လေးကို select ပေးခဏနာမည်တစ်ခါလေးပေးသွားမယ် leaf ကိုအစုံ ends ပေါ့နော် leaf အစုံ leaf ဆိုတာကဒီအထက်ကအပြာလေးပေါ့နော်ဒီကတကယ်ပေါင်လေးပေါ့ဒီတကယ်ပေါင်လေးကိုကျွန်တော် leaf လို့ခေါ်တာပေါ့နော်အဲ့တော့မှ di ခေါ်လိုက်မယ်ခေါ်ပြီးတော့ဒီပေါ်ကျွန်တော် rp နဲ့ဒီနောက်က rp နဲ့ယူလိုက်မယ်သူ့ပါရာမီတာတစ်ခါလေးပေးလိုက်မယ်ခုရေးကိုသူ့နာမည်ရပါလဲဆို leaf dep def ဟုတ်ပြီနော်တလက်မှာခွဲဖြစ်နေတယ်ကျွန်တော်ဘယ်လောက်ထားမလဲ 1.75 pm 1.75 inches okay ဒါဆိုရင်သူရဲ့2အဲ့တော့ကျွန်တော် file လေးကိုကျွန်တော် save မယ် repeat donation class ထဲမှာrepeat donation class မှာကျွန်တော်ဒီမှာ draw ပေါ့နော် basic basic parameter draw ဟုတ်ပြီနော်သူကြတော့ double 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 sin draw ကြပြီအဲ့ဒါဆိုရင်ကျွန်တော်စဆွဲရပြီလို့ထင်သွားလိမ့်မယ်ဒါပေမဲ့တကယ်တော့ဆွဲလို့မရသေးဘူးအပေါ်ကြည့်တော့2ပဲရှိသေးတယ်အပေါ်ကြည့်တော့2ပဲရှိသေးတယ်ကျွန်တော်တို့သူ့ကိုပါဆွဲပြရမယ်ဆိုသူ့ရဲ့ဒီဘေးပေါင်လေးပါဒီကောင်က2ကသူကအခုမှရှင်းတော့2ပဲရှိသေးတယ်သူ့ရဲ့တကား2လေးကဒီလိုမျိုးဥပမာဆိုပါတော့ဒီလိုမျိုးလေးပါဒီမှာတကားအပေါက်ကလေးရှိမှာပါနော်ကျွန်တော်ဒီဘက် D2 ကိုတော့ကျွန်တော် 1.75 ယူထားတယ်ဒါပေမဲ့ဒီနဲ့ဒီထဲမှာရှိတဲ့မှန်ပေါင်ကွာဝေးပေါ့ဒီလိုပုံစံမျိုးပေါ့နော်ဒီလိုလေးပေါ့ဒီပေါင်ကွာဝေးကိုကျွန်တော်တို့မပေးရသေးဘူးဒီကွာဝေးကိုကျွန်တော်မပေးရသေးဘူးနောက်ဒီဘောကွာဝေးကိုကျွန်တော်မပေးရသေးဘူးเนาะအခုလောဆယ်ဒီဘက်ပညာကွာဝေးဟုတ်ပြီเนาะသူ့မှာဒီမှာဒီတစ်ခုနှစ်ခုသုံးခုလေးခုပေါ့ဟုတ်တယ်เนาะအဲ့ကောင်လေးရဲ့ကွာဝေးလေးကိုကျွန်တော်မပေးရသေးဘူးအဲ့တော့ဒီဘက်ပညာကွာဝေးရဲ့ဘောင်လေးကိုကျွန်တော် site နာမည်ဘယ်လိုခေါ်လဲဆိုတော့ s လို့ခေါ်တာပေါ့သူ့ကိုကျွန်တော်ပြန်ကြည့်တော့ sdil ပေါ့ဒီမှာသူ့ရဲ့အတန်ထက်မှန်ဟာ style လို့ခေါ်ရတယ်เนาะအဲ့ကောင်လေးပါဘယ်ကအချမ်းကို style လို့ခေါ်တယ်ကျွန်တော်နှစ်ချက်တွဲဆိုတော့ဒါတစ်ချက်စာဆိုရင်ကျွန်တော်က rp ခေါ်ပြီးတော့ဒီဘက်ကညာဘက်တစ်ချက်မှတစ်ခုရှိမယ်စောင်းသွားပြီเนาะကွန်ဒိုဆက်ကိုပြန်နေလိုက်အကြောင်းမဟုတ်ဘူးဒီကနေပြီးတော့တော်လောက်ပေါ့เนาะဒီနည်းနည်းရှည်ဆွဲလိုက်ရပြီဒီဘက်တော့ဒီချက်ဆိုတော့ဒီဘက်ဘက်ချမ်းမှရှိမှာကျွန်တော်ကနှစ်ချက်စာဆွဲထားတာโอเคเนาะအဲ့တော့ဒီမှာဒီကနေဒီအကွာဝေး style ပေါ့နော်ဒီကနေဒီက style တစ်ချက်နှစ်ချက်ဒီဘက်တော့ဆိုတော့နှစ်ခုညာဘက်တော့နှစ်ခု dimension ထိုးမှာပေါ့နော်ဒီကောင်ကိုကျွန်တော် warframe ချလိုက်မယ်ဒီအိုင်ပေါ့နော် click အားလည်းမာတဲ့အဲ့ကောင်ကို parameter လေးထိုးမယ်အဲ့တော့ style style လို့ခေါ်တာပေါ့နော် dimension တစ်ခါထပ်ခေါ်မယ်ဒီကောင်နဲ့တစ်ခုဒီကောင်နဲ့တစ်ခု3မျိုး1 2 3 parameter မှာ style okay ငါးလက်မများတယ်ကျွန်တော်တို့ AutoCAD file ကိုတွားကြည့်အောင်ကျွန်တော်ဒီ dot panel လေးကိုကျွန်တော်တိုင်းကြည့်အောင်နော်ဆိုတော့က DLI ပေါ့နော်ဒီကောင်လေးပေါ့နော်နှစ်လက်မဆိုတော့3လက်မ2.3လက်မပေါ့3လက်မနဲ့ကျွန်တော်ယာထားလို့ရတယ်နော်အဲ့တော့သူ့ရဲ့ဒီ site ကိုကျွန်တော်3လက်မနဲ့ခဏရထားပါတော့3 inches ဒါဆိုရင်ကျန်တဲ့ဟာတွေအကုန်လုံး3 inches ပြောင်းသွားတာကိုတွေ့ရလိမ့်အဲ့တော့တဲ့ကျွန်တော်တို့က
ပေါ်မှာရှိတဲ့ကျွန်တော်ဘာတန်လေးပေါ့ဒီဘာတန်လေးကိုကြတော့ကျွန်တော်ဘယ်လိုခေါ်လဲဆိုတော့ dot array ပေါ့အောက်မှာရှိတဲ့ဘာတန်ကြတော့button array အလယ်မှာရှိတာ C ရာ center array အဲ့တော့ကျွန်တော်ဒီအပေါ်လက်တန်းလေးကိုကျွန်တော်နာမည်လေးတစ်ချက်တော့ပြန်ပြလိုက်မယ်နော်အပေါ်အတွက် RP ပေါ့တလိုက်ဒါကအဲ့တော့အပေါ်ဆုံးက dot array ဆိုတော့ tr အဲ့တော့ tr လေးကို select ပေးမယ်ကျွန်တော် dr လေးခေါ်ပြီးတော့ဒီလိုလေးပြလိုက်မယ်ပြီးရင်အကန်ဆယ်နှစ်ခါလောက်ထွက်ပေါ့ select ပေးပြီးတော့ parameter တစ်ခုခေါ်မယ် tr ပေါ့နော် dot array အတူကပဲရေးလိုက်မယ်နော် tr ကျွန်တော်ကိုယ့်ကိုယ်တော့သိမှတ်ထားလိုက်မယ်ပေါ့နော် tr ပေါ့နောက်တစ်ခုကြတော့အလယ်မှာ array လို့တယ်အောက်မှာလည်း array လို့တယ်ဒါကြောင့်နည်းနည်းရှုပ်ထွေးသွားပြီအောက်မှာကြတော့တဲ့မြင်းချောင်းဆွလိုက်မယ် button array တဲ့ဒီမြင်းချောင်းလေးဒီအောက်ကြည့်ကနေတက်လက်မခွာမယ်ဒါမှကျွန်တော်တကားကြီးဖွင့်တဲ့အခါမှာအလွတ်ပေါ့ clear level ပေါ့နော်အဲ့လင်းချောင်းလေးကိုကျွန်တော်ဒီကနေ copy လေးတစ်ခုလောက်ကူလိုက်မယ်အပေါ်ကိုတစ်ခုတင်လိုက်မယ်ဟုတ်ပြီဒီအခုမှဒီကောင်နဲ့အကွာဝေးပေါ့နော်ပြီးရင်ဒီအောက်ခြေနဲ့ဒီကောင်လေးနဲ့ဒီကောင်နဲ့အကွာဝေးသူ့တော့လော့ချမယ်ဒီမြင်းချောင်းတက်လက်မကိုလုံးဝမရှိဘူးအောက်ကနေမြဲတက်လက်မအောက်ကမှာရှိနေမှာဒီအောက်ကဟာလေးကြတော့ကျွန်တော် button array လို့ခေါ်တာပေါ့နော်ဒါတော့ကျွန်တော်ချက်ကြည့်အောင် BR လို့အတူကိုရေးမယ်နော်အဲ့တော့ကျွန်တော် BR ပေါ့ okay အလယ်မှာရှိဟာကြတော့ CR ပေါ့နော် RP ပေါ့ RP ဆိုတာ reference blink ခေါ်လိုက်မယ်တစ်ချောင်းခေါ်မယ်နှစ်ချောင်းခေါ်မယ်သုံးချောင်းခေါ်လိုက်မယ်ဟုတ်ပြီနော်ဒါကိုကျွန်တော်ပြန်မရှင်းပြတော့ဘူး1 2 3ပြင်မှာတစ်ချက်နေ equal ယူမယ်ဒါဒီသုံးက equal ဖြစ်သွားပြီပြီးတော့ဒီ button လေးရဲ့ဒီလေမြင်းကြောင်ရဲ့ဒီကောင်လေးရဲ့ equal ခေါ်မယ် okay so easy so beautiful ဒါဆိုရင်ကျွန်တော် frame တွေအားလုံးနဲ့အဆင်ပြေသွားပြီအဲ့တော့သူ့ကို equal ခေါ်တယ်မဟုတ်ဘူးသူ့ကိုကျွန်တော်ဒီအပေါ်မြင်းကြောင်နဲ့အောက်မြင်းကြောင်လေးကိုကျွန်တော်ထပ်ပြီးတော့ parameter ကောက်ပေးရမယ် select သူကြတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုတော့ကျွန်တော်ဒီ CR ပေါ့နော် center array လို့ခေါ်တာပေါ့အဲ့တော့ CR okay အဲ့တော့မှကျွန်တော်ပုံသဏ္ဍာန်နေ okay ဒါဆိုရင်ကျွန်တော်ဒီပုံသဏ္ဍာန်ထည့်ရအောင်သူရဲ့ tree site ဒါကကျွန်တော်ဒီ60ပေါ့နော် site က story style က3လက်မရှိတယ်အကယ်ဒီမှာကျွန်တော် formula ထည့်မယ် style ကို style လို့ရေးထားတာပေါ့နော်style style style ကို3လက်မယူထားတယ်ကျွန်တော်4လက်မပြောင်းလိုက်မှာ point chess ပေါ့နော် apply link တက်မှယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီ style က4လက်မယူမယ်ဆို dot array ကိုကျွန်တော်ဒီ style နဲ့အတူယူမယ် dot array ကို style နဲ့တစ်လက်မပေါင်းမယ် dot array ဒီမှာ dot array okay ဒီမှာ dot array ကို style နဲ့ style ကို c style ဆိုတဲ့စလုံးကို right click control c နဲ့ copy ကူမယ် control c နဲ့ copy ပြီးတော့ dot array ဒီဘက်မှာညီမချင်းမှာ control v ပေါင်းမယ်နှစ်လက်မနဲ့ပေါင်းအဲ့နှစ်ပေနဲ့ပေါင်းသွားတယ်နှစ်လက်မနဲ့ပေါင်းကမှာ 2 inches apply ပါနော်ဒါဆိုရင် dot array ဒီကျွန်တော်ဒီဘက်ကကျွန်တော်ဒီ s style နဲ့စာရင်နှစ်လက်မပေါင်းသွားနှစ်လက်ဒီကောင်က6လက်မဆိုရင်ဒီမှာ6လက်မဆိုရင်ဒီကောင်က8လက်မဖြစ်သွားလိမ့်မယ် dot array apply okay ကျွန်တော်က6လက်မမထားဘူးကျွန်တော်4လက်မလောက်ပဲထားမယ် apply ပါနော်အဲ့လိုဖြစ်သွားပြီဆိုရင်ကျွန်တော်တို့ကကြတော့ middle array dot array က2လက်မနဲ့မပေါင်းနဲ့3လက်မနဲ့2လက်မနဲ့ပေါင်းပြီးမှပုံသဏ္ဍာန်ပြန်ချင်လို့ရတယ် dot array tr ပေါ့နော် tr တော့ပြီးတော့ center array ကြတော့ dot array ကိုယူ tr ကိုcontrol c လိုက်မယ် center array ကြတော့ tr ကို tr နဲ့ကိုယူပြီးတော့တစ်လက်မလောက်ပေါင်း apply ပါနော်တစ်လက်မတစ်ပြည့်ဖြစ်သွားပြီ1 inches တစ်လက်မနဲ့ပေါင်းဒါဆိုရင်ဒီ tr ဒီဘက်က dot array ကအဲ့ကျွန်တော် dot array ကမှားနေပြီနော် dot array ရဲ့စာရင် tr ဒီတစ်လက်မကြည့်လိမ့်မယ်နောက် button array ကတဲ့ button array ကကျွန်တော်ဒီ style ကို copy ကူးပြီးတော့ button array က sorry center ကိုနှစ်နဲ့မြောက်လို့ရတယ် center ကို copy ကူးပြီးတော့ control v အမြောက်2ပေါ့နော် apply ပေါ့ okay ဒါဆိုရင် button array ကကျဲသွားပြီ sorry center ကိုနှစ်နဲ့မြောက်တော့ center က6လက်မများသွားပြီနော် button array ဒီရဲ့ center ကိုနှစ်နဲ့မြောက်တာမရဘူးဘာလို့နှစ်နဲ့မြောက်ကမလဲဆိုတော့style ကိုနှစ်နဲ့မြောက်ကမယ် style ကို control c ကူပြီးတော့ control v အမြောက်2အဲ့လိုပြရမယ်နော် apply okay ပေါ့နောက်ဒီ tr ဒီလိုပေးရမှာမှားတယ် tr လေးကဒီကောင်လေးနဲ့ဒီကောင်လေးနဲ့သူ့ကို select ပေးပြီးမှတော့ tr dot array ဘယ်သွားလဲဆိုတော့ tr ပေါ့နော် dot array ရပြီဒါဆိုရင်ကျွန်တော်စဆွဲလို့ရပြီပေါ့မဆွဲခင် reference level ကိုချက်ကြည့်အောင်ဟုတ်ပြီသူရဲ့ chocolate test okay perfect
ACR ပြုတ်သွားမယ်ကျွန်တော်ဒီ create ကိုသွားမယ် exception ယူမယ် rectangle နဲ့ယူမယ်ယူပြီးတော့ဒီဘက်အပြင် down ကနေပြီးတော့ကျွန်တော်ဒီတဝက်စာဒီထိပဲเนาะ click ယူလိုက်မယ်လော်လေးခုချ1 2 3 4ဒါဖြင့်ဒီထဲတစ်ခွင်းထက်ယူ click ဆိုတော့ဒီထဲထိပဲတော့ယူပါเนาะ click လော်လေးခုချ1 2 3ပြောက်သွားတယ်3 4 okay ဒါဖြင့်ဒီတစ်ခုထက်ချ click 1 2ဒီမှာတတိလောနှစ်ခုထက်တယ် click ပေါ့နော် okay ဒါဆိုရင်အမှတ်ကလေးချက်လိုက် very good ဒီကနေကျွန်တော်တို့ဒီကနေ shape နဲ့ကြည့်အောင် so beautiful ဒီဘက်ကကြည့်ပေါင်းလေးကို select ပေးလိုက်ရင် shortcut ဖြစ်နေတယ်နောက်ခုဒီဘက်ကအသားလေးကို select ပေး bind category တွေကနေချက်နေဘေးကနေပြီးတော့အဆက်30ကိုတစ်ချက်နေခုနကကျွန်တော် shortcut ဆိုတဲ့ file လေးကိုပဲ right click duplicate ခေါ်လိုက်မယ်နော်သူကြတော့ right click နာမည်လေးဖြတ်ပြီးတော့သူကြတော့ဘယ်လိုခေါ်မလဲဆိုတော့ rename သူ့ရဲ့နာမည် leaf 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 ပေါ့နော် leaf leaf သူ့ရဲ့ material ကဒီမှာ sorry leaf ကို double click နှိပ်မိသွားတယ်ပြောင်းဝင်ဒီဘက်ဒီထဲမှာလေဘာမှမရှိသေးဘူးဆိုတော့ access browser တွေကိုသွားမယ်ဒီဟာကြီးကသိမလားဘူးပေါ့မမိုက်ဘူးပေါ့နော်ဆိုတော့ဒီထဲမှာ wood နဲ့ပတ်သက်တာပါရှိလဲဆိုတော့ဒီမှာ cherry တဲ့ wood နဲ့ပတ်သက်တာ bamboo beach double click လုပ်နှိပ်လိုက်ဒါဆိုရင်ဒီမှာ loading လေးဆွဲပြီးတော့ဒီလိုပုံစံလေးဖြစ်သွားရနော်ခဏလေးစောင့်လိုက်ဒီထဲမှာချင်းသွားလိမ့် apply ဟုတ်ပြီနော် okay ပေါ့ okay ရပြီပြီးလို့ရှိရင်ကျွန်တော်ဒီ reference level ကိုတွားရအောင်အဲ့တော့ plan view တွားကြည့်ဒီကောင်လေးဒီ ACR ပြင်နဲ့အညီသွားမှာ ACR ဒီမြေကြောင်လေးနဲ့အညီယူမယ်လောချမယ်အတွင်းဝင်လေးဒီအပေါ်ဆုံး reference plane အပေါ်ဆုံး reference plane ကဘာလဲဆိုတော့ဒီ leaf cat တက်အထူလေးပေါ့1-3မှတ်ပြီးရင်လောချဖို့မမေးနဲ့ super fast ဒါဆိုရင်3 view တစ်ချက်ပြန်ကြည့်ကျွန်တော်တကားကြည့်ပေါင်းလေးတစ်ခုရပြီနော် okay အရောင်ကြီးမလှဘူးရုပ်တော်ဆိုးတယ်ဒီကနေတခြား material တစ်ခုကျွန်တော် changes လုပ်အောင် appearance ခဏလေးစောင့်လိုက်တခြားမှာဒီကြောင်ရင်တခြားမကြိုက်ဘူးเนาะမကြိုက်ရင်ဒီကောင်နှိပ်ပြီးတော့ sorry ဒီပေါ်ကကိုတစ်ချက်နှိပ်လိုက်ဒီပေါ်ဘက်ကိုတစ်ချက်နှိပ်ပြီးဒီအောက်မှာ wood and plastic ဆိုတာရှိတယ်အမှာ image ဆိုတာရှိတယ်เนาะဒီ image ပေါ်တစ်ချက်ထပ်နှိပ်ခဏလေးရပြီခဏလေးပြန်ပြီးရှင်းအောင်ပြမယ်ဒီပေါ်လေးကိုတစ်ချက်နှိပ်လိုက် sorry ဒီပေါ်လေးကိုတစ်ချက်နှိပ်ပြီးဆိုရင်ဒီအောက်မှာ edit ဆိုပြီးပေါ်လာတယ်เนาะအဲ့ဒီကိုသွားလိုက်မယ်ဒါမှမဟုတ်လို့ရှိရင်ဒီပေါ်လေးချက်နေလို့ရတယ်ပြီးမှ wood and plastic ဆိုတာစပေါ်တစ်ချက်နေအဲ့မှာကျွန်တော်တို့က view တွေကနေပြီးတော့တတ်နေလို့ဆိုတာပြောင်းလိုက်ကျွန်တော်လိုချင်တဲ့ plastic ကတစ်ချက်နေရှစ်ခံပြီးတော့ဘင်းလုံးလေးရှစ်တိုးလိုက်ကျွန်တော်က wood ကိုလိုချင်တာတဲ့အောက်ကိုဆွဲချokay ဒါ wood plastic ဒီကောင်လေးဆိုရင်အကောင်လေး open ဖွင့်ခုန pattern နဲ့စာရင်ဒါလေးကပိုညက်သွားမယ်ဒီကောင်လေး done ပေါ့နော်okay ဘာလို့ဒီလို error တက်သွားလဲမှန်သွားပြီ apply ပေါ့နော် okay ဒါဖြင့်pattern ကြီးကတော်တော်ရုပ်ဆိုးပန်းဆိုးပြနေ select ပြီး click ကနေ edit appearance pattern ပြောင်းလဲမတော့ဖြစ်နေတယ်ဒါဆိုရင်ဒီ pattern ကိုကျွန်တော် remove noise ကိုလုပ်လိုက်မယ် click ရပါပြီပြီးလို့ရှိရင်ကျွန်တော်ဒီ image ပေါ်တစ်ချက်ပြန်နှိပ်ခုနကကျွန်တော် pattern လေးပြန်ရေးရအောင်အထက်ကိုတစ်ချက်နှိပ်ရှစ်ခံပြီးတော့ဘယ်လုံးတိုးလိုက်ဒီနားလေးမှာ bamboo color autodesk wood plat ဒီကောင်လေးယူလိုက်မယ် open အဆင်ပြေသွားပြီနော် apply graphic ထဲမှာလည်းကျွန်တော်အယောင်လေးထည့်ပေးအောင်အမဲရောင်မထည့်နဲ့အဝေါင်လေးထည့်ပေးအောင်အဲ့ဒါမှရှေ့နဲ့ကြည့်တဲ့ခါကျရင်အယောင်သွေးလေးမြင်ရမှာ very good ဒီဘောမြင်ကြောင်လေးကောက်ကိုကျွန်တော်ဆက်လုပ်လိုက်တာနော်ဆက်လုပ်လို့ရပြီအဲ့တော့ ACR view ကိုကျွန်တော်ချက်သွားရအောင်သွားပြီးတော့ဒီကြီးပေါင်လေးကို select ပေးပြီးတော့ညာဘက်ချမ်းအောင်မဲတာရိုက်မယ် ACR view တစ်ပတ်ကလေးဒီကျွန်တော် leaf ကို select ပေးပြီးတော့ mirror exit ရှိတယ်ဒီကောင်လေးပေါ့နော်ပြီးမှအလင်းမြင်ကြောင် click ချက်နေဒါဆိုရင်ကျွန်တော်ဆွဲတဲ့3တကားလေးကအဆင်ပြေသွားပြီနော်အဲ့ချိန်မှာကျွန်တော် parameter ကစားကြည့်မယ်တော့ဒီ family type ကိုသွားမယ်ပြီးတော့ကျွန်တော်ဒီ family type မှာတဲ့ကျွန်တော်ဒီ width ပေါ့ super width က6ပေဖြစ်နေတယ်10ပေထိုင်း apply very good 3ပေပဲထားမယ်ဆိုရင်so beautiful 6ပေပြန်ထားgood တယ် original တိုင်းအမြင့်ကိုကစားမယ် height အမှန်လဲ height ပြောက် order မှာ height 9ပေ6ပေထားမယ်ဆိုရင် apply okay အဲ့ကိုကျွန်တော်တို့က9ပေလောက်ပဲထားမယ်ဆိုရင်4ပေလောက်ပဲထားမယ်ဆိုရင် okay
height ကို9 B ပြန်ထားအဆင်ပြေသွားပြီအဲ့တော့ဒီမှာကျွန်တော် panel ပေါ့ panel ဆိုတော့ကျွန်တော် B panel ကြောင့် style ပေါ့4လက်မကိုကျွန်တော်6လက်မထား6 so beautiful အဲ့တော့ panel ကိုတဲ့ဒါ BR ကို BR ကကျွန်တော်တပီဖြစ်နေB style ကိုကျွန်တော်6လက်မဘယ်လောက်ထားမလဲ4လက်မပြန်ထား apply cause ဒါဆိုရင် parameter လွတ်လွတ်တယ်လို့ပြောလို့ရတယ်အဲ့ဒါဆိုရင်ဒီ AutoCAD ထဲမှာဒီနဘေလေးတွေပေါ့နော် DLI နဘေ2လေးတွေကျွန်တော်ထည့်ဖို့ကြံသေးတယ်နော်နဘေ2က73ပိုင်း16ပိုင်းလေးပေါ့နော်အဲ့လေးထည့်ပေးရမယ်နဘေ2ကတော့ကျွန်တော်အသေးပဲထားမယ် parameter မထည့်တော့ဘူး constant color constant ဖြစ်သွားမှာပေါ့နော်အဲ့တော့နဘေ2ကိုထည့်ဖို့အတွက်ကျွန်တော် HDR view ကျွန်တော်ယူလိုက်မယ် sorry 3 view မဲ့ကျွန်တော်ဆွဲလိုက်မယ်တိတ်ယူဆက်ပြီးတော့ဒီအတွင်း၄ဘက်ရှေ့တစ်ဖက်နောက်တစ်ဖက်ရှေ့တစ်ဖက်နောက်တစ်ဖက်ဆိုရင်စုစုပေါင်းနှစ်ဖက်၄ချက်၄ပေါက်ဆိုတော့၈ချက်ပေါ့နော်စုစုပေါင်းနေပြီး၈ခုထည့်ရမယ်ကျွန်တော်တခုတော့ဆိုရင်တော့အဆင်ပြေတာပေါ့ဒီပြီးတော့ကျွန်တော်ယူရဲ့တသားရဲ့တူကတလက်မှ1.73ရတယ်အဲ့တော့ကျွန်တော် calculator ခေါ်တက်ကြည့်မယ် CALC ပေါ့နော် CALC calculator ခေါ်တက်မယ်ဆိုတော့ကျွန်တော်1.75ကိုတဲ့တလက်မှနှုတ်တော့ဘယ်လောက်ကျန်ဆိုတော့တလက်မှနှုတ်တော့0.75 okay အဲ့ဆိုရင်နဘေကျွန်တော်ထည့်လို့ရပြီဆိုတော့တဲ့နဘေဆိုတော့ ACR view sorry 3 view သွားမယ်သွားပြီးတော့ကျွန်တော် create ကနေပြီးတော့ကျွန်တော်ဘာယူမလဲဆိုတော့ switch ယူပြီးတော့ဒီထဲမှာကျွန်တော်နဘေထည့်မယ်ဆိုတော့ကျွန်တော်နဘေမှာ switch မှာ2မျိုးရှိတယ်တကူက pass နဲ့ profile နဲ့ profile ဆိုတာပုံစံလေးအဲ့ပုံစံလေးကို switch ကျွန်တော်ပေးတဲ့လမ်းကြောင်းလေးတိုင်းပတ်ခန့်လိုက်တာအဲ့ဒါကို switch လို့ခေါ်တာပေါ့နော်အဲ့တော့ရေကစုံကျွန်တော်စက်မဲ့လမ်းကြောင်းလေးတွေရွေးအောင်switch လမ်းကြောင်းရွေးတဲ့ချိန်မှာ2မျိုးရှိတယ်နော်ဒါလေးသင်ပြီးသားအဲ့တော့ skip pad နဲ့ pit pad ဆိုတာရှိတယ်ဟုတ်ပြီနော်ကျွန်တော် skip pad ပဲယူလိုက်မယ်ကျွန်တော်စက်မဲ့မျက်နှာပြင်ဒီဘက်မျက်နှာပြင်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့မျက်နှာပြင်လေးကိုစက်မဲ့မျက်နှာပြင်လေးကိုယူမယ် set ကိုယူပြီးတော့ pick it plane okay ဒီမျက်နှာပြင်ကိုသွားထိလိုက်ပါနော်ဒီဘက်မျက်နှာပြင် click ဟုတ်မဟုတ်ပြန်ကြည့်ရတော့ show ဒါဆိုရင်ဒီမျက်နှာပြင်တစ်ခုလုံးပါသွားပြီနော်အဲ့ show ပြန်ဖြောက်ပြီးတော့ကျွန်တော်ကဒီ show လေးကိုပြန်ဖြောက်ပြီးတော့ rectangle လေးနဲ့ဒီဘက်ထိပ်ကနေဒီဘက်ထိပ်ကိုဆွဲလိုက်အဲ့တော့ဘယ်ဘက်ထိပ်ကနေညာဘက်ကိုဆွဲရင်ကျွန်တော်ဒီ point လေးကအပေါ်ရောက်သွားတယ်ခုနပစ်ဆက်ကိုပြန်နှိပ်လိုက်မယ် sorry အောက်ကနေပြီးတော့ကျွန်တော် rectangle လေးယူပြီးတော့ဒီဘက်အောက်တောင်းကနေပြီးတော့ဒီဘက်အောက်တောင်းနေဆွဲလိုက်မယ်အဲ့ဆိုရင်ဒီ point လေးအောက်ရောက်သွားပြီဒါဆိုရင်လမ်းကြောင်းလေးပေးပြီးသွားပြီဆိုတော့လမ်းကြောင်းလေးကိုထပ်မယ်လမ်းကြောင်းပြီးသွားရင်ပုံစံဒီလမ်းကြောင်းလေးကိုသတ်မဲ့ပုံစံလေးဆိုတော့ edit profile ကိုယူပြီးတော့ edit profile မှာယူပြီးတော့ကျွန်တော်ဒီဘက်ကနေပြီးတော့အထက်ကိုလက်မဝက်အပေါ်ကိုတလက်မယူလိုက်မယ်အဲ့တော့0 -1 enter ခောက်ဒီဘက်အဲ့တော့ကြားပြီဆိုတော့ sorry မှားသွားလို့ဒီကောင်လေးကိုဖြတ်လိုက်မယ်အနောက်ကိုဘယ်လောက်သွားမလဲဆိုတော့အနောက်ကိုလက်မဝက်ဆိုတော့0 switch port 0.5အပေါ်ကိုကျွန်တော်ဘယ်လောက်သွားမလဲဆိုတော့အပေါ်ကိုကြတော့1 inches okay အဲ့တော့ဒီဘက်ချမ်းကိုတော့ကျွန်တော်ဘယ်လောက်သွားမလဲဆိုတော့0 switch port 1 sorry 0.2 inches လောက်0.2 ဆိုများတာ1 inches လောက်ပဲသွားလိုက်အောက်ကိုကြာဘယ်လောက်သွားမလဲအောက်ကိုတစ်လက်မလောက်သွားလို့ရတယ်အောက်ကို0 switch port 1 oh sorry sorry ဒီမြင်အောင်လေးခေါ်ပြီးတော့သူ့ကိုလည်းအောက်ကိုလည်းဘယ်လောက်သွားမလဲအတက်0.1 inches ဟုတ်ပြီနော်ဒါလေးဆိုရင်ဒီမြင်အောင်လေးကို copy ကူးသွားမယ်အထောင်လေးကို copy ရင်ကူးမယ်အောက်က point ယူပြီးတော့ဒီဘက် point မှာလာထားမယ်ကျွန်တော်တို့ဒီအပေါ်မြင်းချောင်းလေးကိုကျွန်တော် copy ဒီအောက်တောင်းကနေဒီဘက်တောင်းလေးမှာလာထား okay very good ဒါဆိုရင်နောက်တစ်ခုတော့ကျွန်တော်ထပ်ပြီးတော့ copy ကူးမယ် copy ပေါ့နော်ဒီဘက်တောင်းကနေဒီထိ2ဆင့် okay ဒီမှာ2ဆင့်ဆိုရင်ဒီမှာလည်း2ဆင့်ပေါ့နော်အဲ့လိုလေးကူးလိုက်မယ် cancel point အလဲရလေးကိုကျွန်တော်ဒီအကွေးလေးနဲ့ပေါ့နော်ဒီ2ဆင့်မှာအကွေးလေးနဲ့တော်တော်ကွေးလိုက် cancel ဒီကောင်လေးနဲ့အစားတစ်ချက်အဆုံးတစ်ချက်တော်တော်ကွေးလိုက်မယ်နော်အဲ့တော့ဒီကောင်လေးကို select ပြီးအပေါ်တင်အောက်ချအောက်ကိုကျွန်တော်ပြန်လော့ချပြီးလော့ချလိုက်မယ်နော်ပြီးတော့သူ့ရဲ့ dimension လေးတွေကိုအကုန်လုံးကျွန်တော်တခါလေးလော့ချထားမယ်အကြီးသေးဖြစ်မှာဆိုလို့ click
ပြီးလော့မချတော့ထားရပါနော်ဒီစင်နောက်မှသွားမှာရှုပ်မှာဆိုလို့ကျွန်တော်ပဲယူလိုက်မယ်ပြီးရင်ကျွန်တော်မှတ်ကလေးချစ်လိုက်မယ်နှစ်ခါလေးမှတ်ကလေးချစ်လိုက်ရင်ကျွန်တော်ရဲ့ frame လေးကဒီလိုခွေလာတယ် oh so beautiful select ဒီထဲမှာကျွန်တော်သူ့ကို material ပေးခြင်းတယ် select ပေးပြီးတော့material ကဘယ်ထဲမှာလဲဆိုတော့leaf ဒီကောင်လေးကို select ပေးပြီးရင် material by category ထဲမှာခုနဒီတကား leaf ပဲသူကြတော့ဘယ်လိုခေါ်မလဲဆိုတော့ okay သူ့ကိုကျွန်တော်နာမည်လေးပေးအောင် rename GUID guys okay ဒီနာမည်ပေးပြီးတော့ဒါလေးပဲပြန်ပေးမယ်ပြီးတော့ပြီးသွားပြီဆိုရင်ကျွန်တော်က exterior view ကိုတွားလိုက်မယ်တွားပြီးတော့ဒီကောင်လေးကိုကျွန်တော် mirror ရိုက်မယ် mirror ပေါ့နော် mirror အလယ်မှာsorry select ပေး mirror အလယ်မှာပေါ့နော် wireframe ချကြည့်အောင်ကျွန်တော်ရိုက်တဲ့ mirror လေးဘယ်သွားလဲမသိဘူးခုနကဆက်ကိုတစ်ချက်ပြန်နေတစ်ချက် sorry select ပေး mirror ယူမယ်ယူပြီးတော့ဒီဘက်ဝင်ယူရနေပြီးတော့ဒီဘက်ဝင်ယူရဲကြည့်အောင် click ရပါပြီနော်ဒီ mirror exit ကိုယူမယ်ယူပြီးတော့ဒီဝင်ကြောင် click ရပြီ mirror exit okay ဒါဆိုရင်တွေ့ပြီမှာတစ်ချက်ကြည့်လေးခုလုံးဆင်ပြေသွားပြီဆိုတော့ဒီရှေ့ဘက်ချမ်းတော့ပြီးသွားပြီပေါ့နော်နောက်ဘက်ချမ်းလေးကတော့အရောင်ကြီးကတော်ယူဆိုးတာပဲနော်အရောင်လေးနည်းနည်းချင်းလိုက်မယ်ရှေ့နဲ့ကြည့်လိုက်မယ်တော်တော်ဆင်ပြေအဝါရောင်ကြီးဖြစ်နေခဏလေးအရောင်နေတော်တော်ယူဆိုးပါတယ်တဲ့ခဏလေးဒီကနေသူ့အရောင်လေးက lift ဆိုပြီးတော့တော်တော်ယူဆိုးတာအဲ့ရနေပြီးတော့တဲ့ကျွန်တော်ကောင်းကောင်းမွန်ဒီဒါလေးလည်းမ click ဒါလည်းမလာဘူးနော် WOD woods okay please beachဒီဘက် click ခဏလေးစောင့်ဒီအောက်ကဒါလေးဖြစ်သွားပြီနော်ဒီ guys ဆိုရင် okay ဒီ PNG ပဲရွေးပြီးတော့အရောင်လေးနည်းနည်းပြင်ကြည့်အောင်တော်တော်ယူဆိုးတဲ့ရောင်လေးကိုပုတ်ဒါလေးကြည့်လိုက်မယ်နော် okay session ဖြောင်းလိုက်မယ်ဒီကနေကျွန်တော်တို့ shape နဲ့တစ်ချက်ပြင်ကြည့် realistic okay နေဝါနဲ့ရတယ်တော့ပြီဒီကောင် select ပေးပြီးတော့ leaf မှာကျွန်တော်အရောင်ပြောင်းပေးထားတယ် leaf prevent ရနေ okay ပေါ့ဟုတ်ပြီနော်ကွန်နိုဆက်ရပြီတော်ပြီဒီလောက်ပဲနောက်ပဲပြောင်းတော့ကျွန်တော်ဒီကနေပြီးတော့ shape နဲ့ပဲကြည့်ရမယ် shape မှာဝါရောင်ကြီးဖြစ်နေနော် select leaf မှာဝါရောင်လေးကိုတော်တော်ရိုးဆိုးတဲ့ဝါရောင်ဆိုတော့နည်းလေးချိန်ပေးမယ်ဒီလိုလေးပါနော်နည်းလေးညူမိုင်းလေးဒီရောင်လေး okay ဒါဆိုကွဲသွားပြီလှသွားပြီနော်ရှေ့လေးကိုပြီးသွားပြီနောက်မှာဟောင်းလောင်းဖြစ်နေတယ်ဘယ်လိုလုပ်မလဲ left view ကိုသွားမယ် left view ကိုသွားတော့ဒီရှေ့မှာရှိတဲ့နှစ်ခုကို select ပေးပြီးတော့နောက်မှာရှိတဲ့နှစ်ခုကို select ပေးအကုန်လုံးခံပြီးတော့ရှေ့မှာရှိတဲ့နှစ်ခုကို select ပေးသူကဒီတကားနှစ်ခုရဲ့အလယ်မှာတက်ပေးရမှာပြဿနာကျွန်တော်တို့ဒီတကားနှစ်ခုရဲ့အလယ်မှာ RP လမ်းကြောင်းမရှိခဲ့ဘူးအဲ့တော့ reference plane ကိုသွားမယ်သွားပြီးတော့တဲ့ကျွန်တော်ဒီနှစ်ခုရဲ့အလယ်မှာမြေကြောင်းကြောင်းမဆွဲခဲ့ဘူး RP ပေါ့နော်အဲ့တော့ကျွန်တော်ဒီကနေ create ကနေ reference plane ဒီနှစ်ခုရဲ့အလယ်ကောင်တက်တက်ယူလိုက်မယ်ပြီးတော့ဒီဘက်ကိုဆွဲဟုတ်ပြီနော်ဒီမြင်းကြောင်းလေးပေါ့ဒါလေးခဏ shade လုပ်ထားလိုက်မယ်အလယ်မှာမြင်းကြောင်းလေးတစ်ကြောင်းရယူပါနော်ဒီမြင်းကြောင်းလေးဒီတိုင်းအဲ့မြင်းကြောင်းလေးဒီဘက်မြင်းကြောင်းဒီပေါ်ဆုံးမှာရှိတဲ့ RP မြင်းကြောင်းရဲ့ဒီအလယ်မြင်းကြောင်းလေးရဲ့ဒီအောက်မြင်းကြောင်းလေးရဲ့အဲ့နှစ်ခုစုံတဲ့နေရာမှာကျွန်တော်ဘာလုပ်ပြရမလဲ equal အဲ့လိုပြရမယ်ဟုတ်ပြီနော် equal အဲ့မြင်းကြောင်းလေးရဲ့အပေါ်ကို 0.25 အောက်ကို 0.25 ဒါလေးကိုကျွန်တော် copy ကူးမယ်ဒါလေးကိုကျွန်တော်ဒီမြင်းကြောင်းလေးကိုအပေါ် copy ကူးမယ် 0.25 sorry မှားသွားတယ်ဒါလေးကို copy ကူးမယ် 0.25 inches 0 space 0.25 ဒီမြင်းကြောင်းလေးကိုလည်းအောက်ကို copy ကူးမယ် 0.25 okay အဲ့သုံးခုကကျွန်တော်လောချမှာ1 2 3အမြဲတမ်းပဲ equal
အပြင်ကိုလောက်ပါတစ်ခါချက်ခဲ့မယ်လုံးဝမရှိတော့ဘူးအဲ့တော့ကျွန်တော်ပြောချင်တာကဒီကောင်လေးပေါ့နော်အဲ့ကောင်လေးကကျွန်တော်ရှိတာလက်မဝဲမို့အပြင်ဘက်ကိုရှိရမှာအဲ့နာလေးကျွန်တော်နည်းနည်းမှားတော့တာပေါ့ခဏတော့ဖြစ်လိုက်မယ်နော်ဒီကောင်လေးကို select ပေးပြီးတော့ကျွန်တော် edit လည်းနေကိုသွားမယ်ဒီ profile လေးကို select ပေးပြီးတော့ edit profile အဲ့မှာကျွန်တော် level 1ကိုချက်သွားကြည့်တဲ့အခါမှာတဲ့ကျွန်တော်ဒီမှာဆွဲထားတဲ့အလဲ map ကလေးပေါ့နော်ကျွန်တော်မြင်ကြောင်လေးကဒီထိရှိနေဒီထိတကယ်တော့ဒီကနေပြီးတော့ဒီထိရှိရမှာအောက်ဘက်လေးနည်းနည်းလိုမှာအဲ့တော့ left view နဲ့ဝင်ကြည့်တယ်မှန်လားလို့ left view မှာတစ်ချက်ပြန်ကြည့်မြင်ရပြီဒီထိဒီကောင်နဲ့ချိန်မှာဆိုတော့ဒီမြင်ကြောင်ကိုယူပြီးတော့ဒီဘက်ကိုလာချိန်လိုက် click lock okay ရပြီနော်ပြီးရင် map ကလေးချိန်လိုက်ဒါဆိုရင်ပြီးရင် finish ကိုနှိပ်လိုက်ဒါဆိုတစ်ချမ်းရပြီဒီကောင်ကိုမေရာရိုက်မယ် very good ဟုတ်ပြီနော်အဲ့နှစ်ခုလုံးကို select ပေးပြီးတော့တလက်စားတယ်အောက်ကိုမေရာရိုက်သွားမယ် okay so beautiful တွေ့နေတဲ့ချက်ပြန်ကြည့်တစ်ချမ်းကတော့ပြီးသွားပြီနော်ဘယ်ညာနှစ်ခုလုံးပြီးသွားပြီအဲ့တော့ကျွန်တော် ACR view မှာထည့်ရနောက်တစ်ချိန်ထည့်ရမယ် ACR view ကိုသွားမယ်သွားပြီးတော့ကျွန်တော်ဒီနှစ်ခုလုံးကို select ပေး control ကန်ပြီးတော့နှစ်ခုလုံးကို select ပေးမေတာပေါ့ click 3 view တစ်ချက်သွားပြီးတော့အကုန်လုံးတစ်ချက်ပြန်ကြည့်လိုက်အဲ့တော့ကျွန်တော် parameter ကစားဝယ်ကျွန်တော်ဟုတ်လားမှန်လားပြန်ကြည့်အောင်6ပေဆိုတော့9ပေပေါ့ဒီကြောင်ပြုတ်ကြံခဲ့တယ်โอเคအပေါ်တစ်ခုအောက်တစ်ခုပြုတ်ကြံခဲ့တယ်ကျွန်တော်အကုန်ကွက်တီပဲနောက်ကိုတစ်ချက်လှည့်ကြည့်လိုက်နောက်မှာကိုကြံခဲ့လားအေးနောက်မှာကွက်တီပဲကျွန်တော်အကုန်ကြံခဲ့တယ်โอเคကြံခဲ့တဲ့ဟာလေးကို object ကို select ပြီး edit suite ထပ်ပြီးတော့ကျွန်တော် sketch back ကို select ပြီးဒီမြင်းချောင်းလေးကိုအဲ့အနေ sketch back ကိုယူလိုက်မယ်ယူလိုက်ဒီမြင်းချောင်းလေးရှိတယ်ဒီမြင်းချောင်းလေးဒီဘက်နှကန်းနဲ့ကျွန်တော်အညီ line လုပ်ချင်တာအ line ကိုယူလိုက်ဒီဘက်နှကန်းနဲ့ဒီဘက်မြင်းချောင်းပြီးလောချမကလေးချစ်လိုက်နှစ်ခါချစ်ဒီကောင်လေးကို select ပြီး edit suite တက်ပြီးတော့ sketch back အ line ယူပြီးတော့ဒီဘက်မြင်းချောင်းလေးနဲ့ဒီကောင်လေးနဲ့ click ပြီးလို့ချင်းဘာလုပ်မလဲဆိုတော့ဘာတစ်ခါချခဲ့မယ်မကလေးโอเคဒါဆိုရင်ကျွန်တော်9 page ဆိုတဲ့နေရာလေးမှာတဲ့ဘယ်ရောက်သွားလဲဆိုတော့ width က9 page တဲ့ကျွန်တော်4 page လောက်5 page လောက်4 page လောက်ပဲထားမယ်ဗျာဆိုရင်အဆင်များပြေပါမလားโอเคပါလှည့်ကြည့်လိုက်အဆင်ပြေလား so perfect ဘယ်ညာပါတော့အဆင်ပြေသွားပြီအပေါ် dot ဆိုတော့ height 6 page ဆိုရင်6 page မှာအဆင်ပြေမလားโอเคပါလှည့်ကြည့်လိုက်အဲ့ဒါဆိုရင်ဘယ်ရောညာအပေါ်အောက်ကိုအဆင်ပြေသွားပြီကျွန်တော်တို့ height ကို9 ပေထားပြီးတော့ width ကို6 ပေပြန်ထားလိုက်မယ်โอเคအဲ့ဒါဆိုရင်အလယ်မှာကျွန်တော် panel ဆွဲအောင်ပဲကျွန်တော် panel ကိုကျွန်တော်တစ်သားနဲ့လုပ်မယ်တစ်သားနဲ့လုပ်မယ်ဆိုသူ့ကိုလည်းကျွန်တော်စုနေပဲဆွဲရမှာပဲအဲ့တော့ဘယ်လိုလုပ်မလဲဆိုတော့ဒါလေးကို select ပြီးဒီကောင်လေးကိုကျွန်တော်ဒီလို select တစ်ခုပဲကျွန်တော်ဆွဲမှာဆိုတော့ဒီကောင်လေးကို select ပြီး hh အထက်ကကောင်လေးကို select ပြီး hh အဲ့တော့ panel လေးက 0.5 mm ထူတာကိုထူတော့ကျွန်တော်ဆွနေပဲဆွဲမှာ create ဆက်ပြီးတော့ကျွန်တော်ဒီကနေပြီးတော့ sketch pad ယူလိုက်မယ်စက်မဲ့မြင့်တဲ့ပြင်ကဒီတိုင်း set okay set ကိုယူလိုက်မယ်ဒီမြင့်ပြင်မှာ page play okay အမှန်တော့ user တော့မလို့เนาะ show တစ်ချက်ပြန်ကြည့်အဆင်ပြေတယ် base ကိုအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီကနေပြီးတော့တစ်ဝက်ပေါ့เนาะ sorry လင်းနေအပြည့်ပေါ့အောက်ကနေပြီးတော့အပေါ်ဆဆွဲမှာโอเคဒါဆိုရင်ဒီကောင်လေးကဒီနားလေးမှာပေါ်နေတယ်မှတ်ကလေးချစ်လိုက်မယ်โอเคဒီလိုရပါပြီเนาะကျွန်တော်တို့ဒီ select back ကိုယူမယ်ယူပြီးတော့ကျွန်တော်ဒီ edit group တွေကိုကျွန်တော်သွားလိုက်မယ်သွားပြီးတော့ကျွန်တော်ဒါလေးကိုထုံးစံတိုင်းလေးပေါ့ဘယ်လောက်ဆဲမလဲဆိုတော့ဒီဘက်အပေါ်ကိုကျွန်တော်က2လက်မလောက်တက်မယ်0 switch check port 2 hey line ယူလိုက်မယ်ဒီကနေအပေါ်ကို2လက်မလောက် okay 0 switch check port 2တက်မယ်ဒီဘက်အပြင်ကိုတော့ကျွန်တော်တက်မှတ်0 switch check port 2လောက်ပေါ့နော်0 switch check port 0.25 inches လောက်သွားလိုက်မယ်တက်မှတ်ဆိုများတယ်ဆို1.8လောက်သွားပေါ့1.8လောက်ခက်တည်တည်ပဲပြီးရင်ကျွန်တော် line တစ် line ကျွန်တော်အပေါ်ကိုဆွဲမယ်အပေါ်ကဘယ်လောက်သွားမလဲဆိုတော့ 0.25 inches လောက်သွားကြည့်အောင်ဟုတ်ပြီနော်အဲ့လေးကို2ကန့်လောက်ကျွန်တော် copy ကူးမယ်ဒါအင်တကားလေးပေါ့နော်ဒီလိုလေးပေါ့အဲ့လိုကူးပြီးသွားပြီဆိုရင်ကျွန်တော်ရသွားပြီပေါ့နော်
အဲ့လိုကိုပြီးသွားပြီဆိုရင်ဒီအောက်လေးကိုကျွန်တော်ကွေးချင်တယ်ဆိုတော့ဒါလေးက 1/8 ရှိတယ်ဒါလေးကကျွန်တော် 1/8 ရှိတယ်ပေါ့ဒီကောင်လေးနော်ဒီကောင်လေးက 1/8 scale လောက်ရှိတာပေါ့ဘယ်လောက်ရှိလဲဆိုတော့ 1/8 အဲ့တော့ဒီမှာကျွန်တော် failure ရှိတယ် failure အဲ့ကနေ radius ကို 1/8 ဆိုတော့ကျွန်တော်က 1/16 လောက်တော့ကွေးမှာဟုတ်ကွေးပြီးတော့ဒီကောင်နဲ့ကွေးလိုက်ဒီကောင်နဲ့ကွေးလိုက်ဒီကောင်နဲ့ဒါလေးနဲ့ကွေးလိုက်ဗျာဒီမြေကြောင်းရပုံနေဖြတ်ပလိုက်တော့ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အကွေးလေးရသွားပြီဒီကနေကျွန်တော်ဒီအဖြောင့်တစ်ခုပေါ့အဲ line လေးယူပြီးတော့တော်တော် 0.1/8 လောက်ဒီဘက်ကို1ဒီ line လေးတစ် line ဆွဲလိုက်ပါတော့90 degree line အဲ့ line ကို select ပေးပြီးတော့ဒီမှာကျွန်တော်ပြင်ရအောင်0 switch ချက်ပို့ 1/8 လောက်သွားလိုက်တက်တက်လေးပေါ့နော်ဒါဆိုရင်ကျွန်တော်ပြီးသွားပြီโอเคဒါဆိုရင်ကျွန်တော်ဒီကောင်လေးကိုအပေါ်ကိုဒီအောက်ကနေပြီးတော့ကျွန်တော်မြင်းတစ် line ဆွဲကြရအောင်ပေါ့နော်မြင်းတစ် line ဘယ်လောက်လဲဆိုတော့ကျွန်တော်လက်မဝက်0 switch ချက်ပို့ 0.5 inches ဟုတ်ပြီနော်လက်မဝယ်ဆွဲပြီးသွားပြီဆိုရင်အဲ့လက်မဝယ်ဆွဲတာမြင်ကြအောင်အပေါ်ကိုကျွန်တော်9လက်မလောက် copy ကူးမယ်အပေါ်ကို0 switch ချက်ပေါ်5 inches ပေါ့ဟုတ်ပြီ9လက်မဆိုများတယ်ဆက်လက်ပေးပြီးတော့ဒီကောင်ကိုကျွန်တော်မူးနဲ့2လက်မလောက်ရွှေ့ရော2လက်မလောက်ပေါ့0 switch ချက်ပေါ်2အဆင်ပြေတယ်နော်ဒါဆိုရင်အဆင်ပြေသွားပြီဆိုတော့ကျွန်တော်ဒီကနေ line တစ် line ဆက်လိုက်မယ်ခုနကပေါ့နော်ဒီလိုလေး line တစ် line 96 degree ဒါဆိုအဖြောင့် degree နော်90 96ဒါတရား80ဒီလိုလေးဆက်ပေးလိုက်မယ်ပြတ်သွားပြီဒီကောင်လေးကိုကျွန်တော် line တစ် line ဆွဲမယ် line တစ် line မဆွဲခင်ဒီရှိရကောင်လေးပေါ့ဒီမင်းချောင်းလေးကိုဟိုဘက်ကိုမဲတာရိုက်မယ်အဲ့တော့ကျွန်တော် filter ထဲသွားမယ်မလိုချင်တဲ့ဟာကကျွန်တော် reference plane မလိုချင်တာ okay ပေါ့နော်မဲတာ easy လိုက်မယ်ဒီအောက်က mid point ယူတစ်ဖြောင်းနဲ့180 degree တစ်ဖြောင်းနဲ့ click ဒီမှာနှစ်ခုထပ်သွားပြီလို့ပြောတာလေအဲ့တော့ရတယ်ကြားမဟုတ်နှစ်ခုလေးကတစ်ခုဖြတ်ပလိုက်ပြီးမှဒါလေးနဲ့ပိတ် okay အားလုံးပြီးသွားပြီပြီးသွားပြီဆိုရင်အမှတ်ကလေးချစ်မယ်အဲ့မှာသူကဘာပြောလဲဆိုတော့ must be close to the highlight as အဲ့မှာသူ error ပြတဲ့ဟာလေးကိုပြလိုက်မယ်အဲ့ကောင်လေးက error တက်လာဘယ်နာလဲမသိဘူး highlight က an ဖြစ်နေတယ်လေအမှတ်လေးထက်ချစ် not ကြီး expand ဟုတ်ပြီနော် cancel တနေရာမှာဖြစ်တာခဏလေးဒီ fillet နဲ့ data နဲ့ကောက်မယ်တနေရာမှာဖြစ်နေပြီခဏလေးအဲ့တော့ကျွန်တော်ကအမှတ်ကလေးပြန်ချစ်မပေါ်ဘူးဖြစ်နေတယ်ဘယ်နာမဟာနေရ okay expand error တဲ့ collapse continue ပြဿနာပဲဒါဆိုရင်ကျွန်တော်ဒီကောင်လေးခဏဖြိတ်လိုက်မယ်ဒီတွန့်လေးမှများ error တက်နေလားမသိဘူးချမ်းလုပ်ကြည့်လိုက်မယ်နော် okay ဆိုရင်ခဏလေးဒီမှာကောက်ကလေးနဲ့လိုက်ဆက်ကြည့်ဘယ်နာလဲမသိဘူးခွဲမမြောက်ဖြစ်နေတယ်တနေရာမှာတော့ရှိကောင်းရှိလိမ့်မယ်ကမကလေးဟော continue ဒီ line လေးမှာရှိတာလားဒီ line မှာမရှိဘူးဆိုကျွန်တော်အပေါ်ဆွဲခဲ့တဲ့အကွေးမှာတေချာပေါက်ရှိနေပြီအမကလေးဟုတ်စေအဲ့ဒါဆိုကျွန်တော်ဒီကွေးလေးမှာကွေးလေးမှာဆိုတော့ကျွန်တော်ဒီအကွေးကိုဆက်လက်ပြီးဖြတ်ဒီကွေးကိုဖြတ်ဒီကွေးလေးကိုခဏလေးဒီမဖြတ်ခင်ကိုAနဲ့ပြန်ကွေးလိုက်မယ်ဒီနားလေးမှာ point ယူလိုက်မယ်ဒီမှာ point ယူမယ်နော်ဒီဂီနဲ့လေးကွေးမယ် okay ဒီဘက်ကို point ယူမယ်ဒီဘက်ကို point ယူမယ်အထက်ကိုဒီဂီနဲ့ကွေးမယ်ဒီကောင်လေးကိုလည်းကျွန်တော်ဖြတ်လိုက်မယ် x ယူမယ်ဒီဘက်ကို point ယူဒီဘက်ကို point ယူနည်းလောက်ကွေးလိုက်အမကလေးချစ်အောင် okay continue ဒါဆိုရင်ဒီမြင်းချောင်းလေးလားမသိဘူး okay တော်များတော့ကုန်တော့ဖြစ်သွားပြီနော်အဲ့ line ကိုဒီလိုဆွဲကြည့်အောင်90 okay ဒီကနေပြီးတော့ line ဒီလိုဆွဲမယ်90 okay ဟုတ်ခဏလေးဘယ်မှာမြ line ပို့သွားလဲမသိဘူး delete wow ကုန်မှန်တယ်နော်ဒီကွေးဖြတ်ကြည့်လိုက်မယ်ဒီကောင်ဖြတ်ကြည့်လိုက်မယ်ဒီနှစ်ခုကိုဒီလိုဆက်ကြည့်အောင် okay ဒါဆိုဒီကွေးနဲ့မဆိုင်တော့ခဏလေးပြဿနာကဘာမှရှိလဲဆိုတော့ဒ
ဒီကွင်းနဲ့မဆိုင်ဘူးဆိုတော့ခဏလေးဒီမြင်းကြောင်ဖြတ်လိုက်မယ် sorry ဒီမြင်းကြောင်ဖြတ်လိုက်မယ်ဒီမြင်းကြောင်ဖြတ်လိုက်မယ် line ကိုယူမယ် unpoint ဒီဘက်ချောင်းကို sim ဒါကို copy ကူးမယ် okay 0 switch ချက်ပို့ 0.5 line တစ် line ဒီမှာဆွဲ click ပြီးလည်းနဲ့ဆက်ဟောဒီမှာရှိနေတယ်ဒီလေးကိုသူ့လေးကိုဒီလိုဆက်ပေးလိုက်အမကလေးဟော highlight ရ open တာတခုမှ highlight open မဖြစ်သေးဘူးခဏလေးဒီတော့ဖြစ်တာဒါလေးနဲ့ဒါလေးနဲ့ပြန်ဆက်ကြည့်အောင်ထူးကြတယ်ခဏလေး2ခုံတော့ဖြစ်သွားပြီ Nice. Oh. ခဏလေးဒါဆိုတနေရာလောက်သွားရင်အကုန်လုံးကို select ပေး control ရေးအကုန်လုံးကို select ပေးပြီးတော့delete ရပြီ control Z ကိုပြန်နေကျွန်တော်တနေရာမှာမှားပြီးသွားဆွဲခဲ့မိတယ်ရပြီနော်ဒါဆိုရင်သိသွားပြီအဲ့တော့ဟိုးနောက်ဆုံးကိုသွားလိုက်မယ် oh sorry ရပြီပြဿနာဒီထဲမှာပြဿနာရှိရမှာဟိုးဝေးမှာကျွန်တော်တနေရာမှာဆွဲထားခဲ့ပြီဟုတ်ပြီနော်ဆိုတော့အကုန်လုံးကို select ပေးမယ် nearly အကုန်လုံးကို select ပေးလိုက်မယ် select ပေးပြီးတော့ကျွန်တော်မလိုချင်တဲ့ object ဖြစ်တဲ့ဒီထဲ object တွေပြန်ဖယ်မယ်ရှစ်ခံပြီးတော့ပြန် select ပေးပြီးရင်ဒီမှာအော်ဒီမှာကြံခဲ့တာဒီမင်းကြောင်းလေးခံနေလို့ဖျက်ပြဿနာတွေ့ပြီဖျက် delete ဒါဆိုရင်အဆင်ပြေသွားပြီအမှတ်ကလေးချစ်လိုက်ရပြီအဲ့ဆိုရင်နောက်ကျင်ထပ်ပြီးတော့အမှတ်ကလေးချစ်လိုက် okay ဒါဆိုကျွန်တော်လိုချင်တဲ့ကြီးပေါင်လေးရရောနော်ဒီလိုပေါင်လေးရပြီအဲ့ပေါင်ထဲမှာနောက်ကျင်ထပ်ပြီးတော့တသားပေါင်လေးတစ်ခုထပ်ထည့်မယ်အဲ့ပေါင်လေးမှာကျွန်တော်တသားပေါင်လေးတသားဖေးတစ်ခုထပ်ထည့်မယ်ဆိုတော့ select ပြီးတော့ edit suite ကိုပြန်သွား ACI ပြန်သွားမယ်ဒါကျွန်တော်ခုနကျွန်တော်ဆွဲတဲ့ဒီပေါင်လေးပေါ့နော်ခဏလေးဒါခုနဆွဲတဲ့ဒီပေါင်လေးကျွန်တော်တို့ edit suite ဟုတ်ပြီနော်ဒီကနေပြီးတော့ကျွန်တော် creation ထည့်လိုက်မယ်ယူပြီးတော့ rectangle လေးနဲ့ပဲယူလေးခတ်လိုက်မယ်ရပြီ click ဒီအတွင်းကမှာရှိပါလိမ့်အပြင်ကနေစီးပတ်ထားတယ်အထက်ကအတွင်းက click ပြီးလော်လေးခုချ2 3ကက်လာမသိဘူးခဏလေးကျွန်တော်များတန်တရား suspect ဖြစ်တယ်ကျွန်တော်ဆွဲနေတာတခါကျရင်ကိုယ်စနေဟာကို suspect ဖြစ်တယ်အဲ့တော့ကျွန်တော် rectangle နဲ့နောက်ကျင်ပြန်ဆွဲကြည့်အောင်1 oh 1 2 3 4မှတ်ကလေးချစ်လိုက်မယ်တိပ်ပြီးနဲ့သွားကြည့်လိုက်မယ် very beautiful တိုးတော့အရန်ဝေးနေတယ်အဲ့ပြဿနာကျွန်တော်ရှင်းမယ် select ပေး edit h2 ရှင်းမှာဟုတ်ပြီနော်ဒီကိစ္စကကျွန်တော်နောက်မှရှင်းမယ် color လေးထည့်အောင်အဲ့တော့ဒီ object ကို select ပေးမယ် by category ထဲမှာကျွန်တော်ဒီ leaf ဆိုတဲ့ဟာလေးကို select ပေးပြီးတော့ okay နဲ့ပဲယူလိုက်တော့ဒါဆိုရင် material တူသွားပြီပြဿနာကဒီကောင်လေးကိုနေရာချဖို့ကြံတယ်အဲ့တော့ကျွန်တော် level ထဲကိုသွားမလား left ထဲကိုသွားမလား left ထဲကိုသွားမယ်သွားပြီးတော့ဒီကောင်လေးကိုကျွန်တော်ဆက်မှာဒီ object လေးပေါ့နော်အဲ့လေးခဏ hide တာမယ် h8 ဒီက object လေးကိုလည်း select ပေးပေါ့နော် select ပေးပြီးတော့ကျွန်တော် h8 ပေါ့ sorry ကျွန်တော်ဆက်ကိုပြန်နှိပ်လိုက်မယ်ရပြီနော် okay လက်ကိုသွားမယ်လက်ကိုသွားပြီးတော့ဒီကောင် select ပေး h8 ဒီကောင် select ပေးမှားပြီးပြတယ် control y left ဒီကောင် select ပေး h8 ဒီကောင်မဟုတ်ဘူးဒီကြကောင်လေး select ပေး h8 ဒီကောင်လေးကို select ပေး h8 ဒါဆိုကျွန်တော်ဆွဲတဲ့ကောင်လေးကဒီကောင်လေးနော်အဲ့ကောင်လေးကိုကျွန်တော် edit switch setting ယူလိုက် switch ကနှစ်ခုရှိရနော်ဒီအပြင်မှာ object ရှိတယ်အထက်မှာ object ရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဆွဲတဲ့ object ကဒီကောင်လေးပေါ့နော်အဲ့ကောင်လေးကအလဲဆန္ဒနဲ့ညီမှာဒီကောင်နဲ့ကျွန်တော်ဆွဲလိုက်ခဲ့မယ်ဒီကောင်လေးဆွဲပြီးတော့ဒီဘက်အလဲမှန်နဲ့တခါလေးလော့ချမယ်ဒီကောင်လေးဆွဲလာခဲ့မယ်ဆွဲပြီးတော့ဒီဘက်လဲမှန်နဲ့တခါလေးလော့ချမယ် so beautiful ပြီးသွားရင်ဒီကောင်လေးကျန်တယ်ဒီကောင်လေးအဲ့ကောင်လေးကအပြင်မှာနှာခမ်းပေါ်တက်နေတယ်နော်နှာခမ်းပေါ်တက်နေတော့သူ့ဘာလုပ်မလဲဆိုတော့ switch နဲ့ယူလို့ရလားမရဘူးဆိုလို့ချင်း edit switch ကိုပြန်သွားအဲ့ဒီမျက်နှာပြင်လေးစမ်းနော်အဲ့မျက်နှာပြင်လေးကိုယူပြီးတော့ဗမာ line ကတ်မယ်ဆိုတော့ဒီဘက်အလဲကောင်သူရဲ့ဒီဘက်အတွင်းကနေဒီဘက်နဲ့ align ကတ်မှာ
align ကိုယူမယ်ကြည်မြင့်ကြောင်းယူမယ်ဒီကောင်လေးလာကတ်လိုက်ပြီးတခါလေးလောချရပြီနော်ကျွန်တော်အဲ့တော့ 3 view သွားလိုက် good အကုန်လုံးအဆင်ပြေလောက်ဖြစ်သွားပြီဒါပေမဲ့မှားတယ်ကျွန်တော်အနေတကားပတ်နယ်လေးကနှစ်ဖက်လာယူရမှာလေကျွန်တော်တစ်ဖက်လာတဲ့ယူထားတယ်ဒီ suite ကကျွန်တော်မှားနေတယ်ဆိုကြမှာပေါ့ SU ကို select ပြီး suite edit suite တက်ပြီးတော့ profile select profile edit profile ကျွန်တော်ဒီ profile ကတကယ်တော့နှစ်ချမ်းယူရမှာလေဘယ်လာအလှနှစ်ခုယူရမှာအဲ့တော့ကျွန်တော်ဒီပေါ်လေးကိုကျွန်တော်ဖြတ်လိုက်မယ်ဒီဘက်တစ်ချမ်းလုံးကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ကျွန်တော် mirror ယူမယ်တခါကြလို့ရှိရင်လေအကုန်လုံးကို select ပေးပြီးတော့ mirror မပေါ်လာတဲ့ခါလေးရှိတယ်ဒီလိုအကုန်လုံးကို select ပေးလိုက်ရင် mirror ပျောက်သွားတယ်အဲ့ကြရင် filter ခေါ်ပြီးတော့ reference plane ကိုဖြုတ်တင်တယ်ပြီးတော့မှဒီ mirror ကိုယူပြီးတော့အလယ်မှတ် midpoint လက်မှတ်ကပျောက်သွားပြီတွေ့လားနော်မရှိတော့ဘူးဒီမှာ click ချက်နေပြီးတော့အပေါ်တက် click 90 degree ဟာနေတွေ့လား line တစ်ခု overlap ဖြစ်နေလို့ပြောတာဒီ line က overlap ဖြစ်နေ overlap ဖြစ်ရင်ဖြတ်လိုက်ပေါ့နေတော့အပေါ်မှာ line တစ် line ပြန်ဆွဲပြီးဒါဆိုရင်ဘယ်ချောညာချောဘယ်လေးချောသွားမယ်ညာချောလေးချောသွားမယ်အမှတ်ကလေးချစ်လိုက်ဒါဆိုရင်ရှေ့လဲနောက်ချင်းထပ်ပြီးတော့အမှတ်ကလေးချစ်လိုက် remove constant ပါနော်ဒီလိုလေးသူက remove constant နဲ့လုပ်လိုက်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးရပါတော့သူက constraint remove constraint ဆိုတာသူက link ချိတ်ထားတာဒါမှမဟုတ် lock ချတာကြီးတော်တော်များချို့ဟာလေးပျောက်သွားပြီလို့သူပြောတယ်ဟုတ်မို့သိအောင်ကျွန်တော်ဒီ parameter တွေကတွားကြည့်အောင်ဆိုတော့ကျွန်တော်ဒီ width ကိုကျွန်တော်9 ပြီလောက်ထားကြည့်အောင် apply မှာနော်အဆင်ပြေတာပေါ့ okay ကိုနိုဆက်ကျွန်တော်9 ပြီထားပြီးပါရင်ကျွန်တော်10 ပြီဆိုရင် very good 4 ပြီဆိုရင်ဟုတ်ဒါဆိုကျွန်တော်6 ပြီပြန်ထားဒါဆိုရင်ဘယ်ညာအဆင်ပြေတယ် height ကို9 ပြီဆိုအဆင်ပြေတယ် height ကိုကျွန်တော်ဘယ်လောက်ထားမလဲ9 ပြီပြန်ထား7 feet ပေါ့နော်အဆင်ပြေတာပဲဗျဒါဆိုလို့ရှိရင်လေဒါဆိုရင်ဒီ left view မှာကြည့်လိုက်အဆင်ပြေတာပဲတွန်းတော့ link ချိန်ပြီးသားနော် okay အဆင်ပြေတယ်ဆိုတော့ဒီကောင်လေးကျွန်တော်ဒီဘက်ချမ်းကိုကျွန်တော် copy ကူးချင်တာပါနော်ဒီကောင်လေးကိုဒီ ACF view ကိုသွားလိုက်မယ်သွားလိုက်ပြီးတော့ဒီအပြင်ကောင်လေးပေါ့ပြင်မှာရှိတဲ့ဒီကောင်လေး mirror ရိုက်ကြည့်အောင်ဒီဘက်ချမ်းအောင် okay mirror ရိုက်ရတာတော့ဟုတ်တယ်ဒီကောင်လေး mirror ရိုက်ပြီးသွားပြီတော့ဟုတ်တယ်သို့တော့ parameter နည်း adjust လုပ်ကြည့်အောင်6 ပြီကို9 ပြီလောက်ပြန်ထားကြည့်ဒီကောင်ကျွန်တော် link ပြန်ချိန်ပေးကြလို့လားလို့တာပဲဒီမှာဒီဘက်ချမ်းပျောက်သွားပြီ okay okay ပေါ့ control ကိုပြန်နေလိုက်ဒါဆိုရင်ဒီကောင်လေးဒီဘက်ချမ်းရိုက်လိုက်တဲ့အတွက်ဘာဖြစ်သွားလဲ link ပျောက်သွားပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တော့ပြန်ချပေးရမယ် edit extrusion မှာ ACR view နဲ့ဟုတ်ပြီနော်သူကြတော့ escape back ကိုပြန်ဝင်ဒီကောင်လေးပါနော်ဒီကောင်လေးမှာ link ပြန်ချပေးရမယ်ဒီထိပေါ့နော်ဒီပေါ်မင်းကြောင်းလေးနဲ့ပြန်ချ lock လေးပျောက်သွားတယ်နော်တော့လေးပြန်ချပြန်ဆွဲရတဲ့ဆိုင်တော့အများကြီးတက်တာပေါ့ကျွန်တော် lock လေးပဲနည်းနည်းလိုက်ပြီးတော့ queue size စစ်အောင်ပါပြန်ဆွဲရင်တော့ကျွန်တော်အများကြီးဆွဲရတော့မှာလေအခုတော့ lock လေးလိုက်လုပ်ပြီးလို့ရတယ်အဲ့လိုလေးပါနော်ပြီးရင်အမှတ်ကလေးချစ်လိုက်ပြီးရင်သူ့ view ချက်သွားကြည့်လိုက်အမှတ်ကလေးချစ်ဒါဆိုရင်နောက်ချင်းထပ်ပြီးတော့6 ပေကို width ကို9 ပေလောက်ထားရင်5 okay 3 ပေ4 ပေ wow 9 ပေကိုheight ကို9 ပေထားရင်5 so beautiful okay ပါနော်အဲ့တော့ control set ကိုမနေလဲရတယ်ဒီကနေပြီးတော့ကျွန်တော်တို့9 ပေ6 ပေပေါ့နော်6ဒါဆိုရင်ဒီကောင် load လေးတစ်ခုအဆင်ပြေသွားပြီအဲ့တော့ကျွန်တော် copy ကူးလိုက်မယ်ဆိုလို့ရှိရင်ဒီ copy တော့ကူးလို့ရတာပေါ့ copy ကူးလိုက်မယ်ဆိုလို့ရှိရင်ကျွန်တော် link ပြန်ချိတ်ပေးရမယ်ပေါ့အဲ့ဒါလေးတစ်ခုတော့ပြောချင်တာနှစ်ခုဒီမှာနောက်တစ်ချိန်ထပ်ပြီးတော့နှစ်ခုလုံးကျွန်တော် copy ကူးထားတယ်ကျွန်တော်ကဒီထဲကို6 ပေကိုကျွန်တော်10 ပေ9 ပေလောက်ထားဒီမှာလေokay ပေါ့ဒီဘက် channel ဒီဘက် channel လွဲသွားပြီနော်ခုနစက်ကိုပြန်နှိပ်ထပ်နှိပ်ဒီကောင်လေးကို select ပေးပြီးတော့ကျွန်တော် edit suite ပေါ့နော် suite view ကိုပြန်သွား sketch back ကိုပြန်ယူလိုက်ဒီမှာမြင်းချောင်းလေးပေါ်လာတယ်ဒီမြင်းချောင်းလေးပေါ့နော် select ပေးပြီးတော့ link ပြန်ချိန်လို့ရ lock select ပေး link ပြန်ချိန် lock ပေါ့နော်အကယ်အဲ့လိုလုပ်တာတော့မြန်တာပေါ့နောက်တင်းလုပ်လို့ရသေးတယ်စိတ်ထဲမှာ link ချိန်ချင်တော့ဆိုဖြတ်ပလိုက် rectangle နဲ့အဲ့နာလေးပြန်ဆွဲ rectangle လေးနဲ့အစားဆုံးပြန်ဆွဲအဲ့လည်းဘာမှမထူပါဘူး lock လေးပဲလိုက်ချိန်နေရတယ်2 3 4ကျွန်တော်တိပြီးမှသွားကြည့်အဲ့တော့ဒီမှာကြာရင်ဘယ်လို error မျိုးတက်မလဲဆိုတော့အမှတ်ကလေးချစ်ဒီကောင်လေးကအပေါ်ရောက်သွားပြန်အောင်ဆိုတော့အမှတ်ကလေးချစ်လိုက်အဆင်မပြေဘူးဆိုတော့နော်အဲ့တော့ control set ကိုပြန်နှိပ်အဲ့ကြောင့်အများကြီးပြဿနာရှိတယ် select ပေး
rectangle နဲ့ပြန်ဆွဲရင်အောက်ကပြန်ဆွဲကျွန်တော်တို့ခုနဘယ်လိုဆွဲရခဲ့လဲကျွန်တော်ဆွဲရခဲ့တဲ့အတိုင်းပဲ rectangle နဲ့အောက်ကပြန်ဆွဲအပေါ်ပြီးအလုပ်ရှုပ်တယ်လေဒီလိုလေးဆိုလို့ရှိရင်တော့နည်းနည်းလေးပို့အလုပ်ရှုပ်တယ်ဆိုတော့ကျွန်တော်ဒီလိုလေးဆိုရင် lock ဖြုတ်လိုက်မယ်ဟုတ်ပြီနော်အမကလေးချလိုက်ပါ3 view လေးတစ်ချက်သွားကြည့်ဒါဆိုရင်တော့မှန်သွားပြီနော်အမကလေးချလိုက်ဒီတစ်ခုမှန်သွားရင်ဒီတစ်ခု AC ရဘက်ကိုသွားမယ် edit execution မှာ skip ဘက်ပေါ့နော် select ယူလိုက်မယ်ပြီးတော့အပေါ် lock ဒါလေးကတော့ပို့ရွှေ့ရှင်းတာပါစိတ်လေးလို့တစ်ခါလုပ်ပြီးသွားရင်ပြီးသွားရင်ဒီကောင် lock အော်ဆော့ကောင်လေးလည်း lock ပဲ okay နော်သူ့လည်းပါထားမယ် lock okay ပေါ့အမကလေးချစ်လိုက်ပြီးသွားရင်ဒါဆိုရင်ကျွန်တော် 3 view တစ်ချက်သွားကြည့်အမကလေးချစ်လိုက်ဟောဒီထက်ကောင်လေးတစ်ခုကြံသေးတယ်ဒါလည်းခက်တော့လေးကျွန်တော်ဆော်လိုက်မယ်ဒီထက်ပေါ်ပေါ်မောင်းနဲ့သွားထိလိုက်တက်ခေါက်လိုက် select မဲရာယူလိုက်မယ် click လေးခုလုံးဒီပြိုင်နဲ့ကျွန်တော်တစ်ခါလေးလိုက်မယ်ပြီးမှလော့ပြန်လုပ်မှာ okay အဲ့တော့ဒီထက်ကောင်လေးကို select ပေးလိုက်တက်ခေါက်လိုက် select edit execution ပါနော်သူကတော့ရှင်းတယ်ဖြတ်လိုက်ဖြတ်ပြီးလို့ရှိရင် rectangle ပြန်ဆွဲဖြတ်လိုက်မယ် rectangle ပြန်ဆွဲလော်လေးပဲချသူကတော့ဘာမှခက်စရာမရှိတော့ okay နောက်ခုထပ်ဆွဲတခါလေအောက်ခဏလေးဒီလိုရင်ပုံမြန်တယ်ခဏလေးဒီလေးလို့ရင်ပုံမြန်တယ်ခဏလေးဒီလေးအကောင်သားလေးကိုဖြတ်လိုက်မယ် delete ဒီကောင်လေးကိုဖြတ်လိုက်မယ် delete ဖြတ်လိုက်မယ် delete ဒီကောင်လေးကို select ပြီး edit လုပ်လိုက်မယ် AC ရအဲ့တော့တစ်ခုဆွဲရပြီဆိုရင်၄ခုလုံးကျွန်တော်ဒီပြိုင်နဲ့ဆွဲမယ်အဲ့လေးကပုံမြန်တာပါနော်အတွဲလိုက်ဖြစ်တော့ lock copy မကူးတော့ဘူး၄ခုလုံးကျွန်တော်ဒီပြိုင်နဲ့ဆွဲလို့ရတယ် lock ဒါဆိုရင်တကားနဲ့ပတ်သက်တဲ့ basic လေးကိုကျွန်တော်သိပြီးလို့ယူဆရနော်တကားကို basic ဆွဲရတယ်ပေါ့ရိုးနဲ့ရှင်းရှင်းလေးဟုတ်ပြီနော်သိပြီးတော့ရှစ်ချုပ်ထွေးတွေမပါဘဲနဲ့ရိုးရှင်းလေးတစ်ခုတကားလေးတစ်ခုဆွဲတာနားလည်ပြီ okay ဒါလေးကျွန်တော်ပါရာမီတာလေးကစားကြည့်အောင်6ပေမှာ5ပေဟော10ပေဆိုရင် okay 6ပေရတော့အဆင်ပြေသွားပြီ9ပေဆိုရင်9ပေမှာ9ပေလောက်ဆိုရင် apply 6ပေ5ပေလောက်ဆိုရင် okay ဟိုက်မှာကျွန်တော်9ပေ site ပဲပြန်ထည့်လိုက် okay ဒါဆိုရင်ကျွန်တော် plan 3လေးကိုကျွန်တော်စရအောင်ဒါလေးကို hh okay ပြီးလို့ရှိရင်ကျွန်တော်ကဒီထဲမှာရှိတဲ့တကားတွေပေါ့နော်ဒါလေးကျွန်တော် select ပေးလိုက်မယ်အဲ့ filter ထဲမှာကျွန်တော်မလို့တဲ့အပိုင်းတွေရှိတယ် dimension တွေပေါ့နော်ဖြုတ်ပလိုက် visibility graphic override ထဲကနေပြီးတော့ကျွန်တော် plan နဲ့အောက်ဆုံးကြောင်းဝန်းကတ်ရင် plan ကိုဖြုတ်မယ်ဖြုတ်ပြီးအဲ့ကောင်တလက်စာနဲ့ h လောက်ထားလိုက်ပေါ့ဒီ equal sign တွေပါကျွန်တော်တခါလေး h လောက်ထားလိုက်မယ်ဒါဆိုရင်ကျွန်တော်3ဆွဲဖို့တဲ့စနစ်ဖြစ်ပြီပေါ့နော်3ကိုကျွန်တော်ဒီ annotate ထဲကနေ symbol line မှာကျွန်တော်ဒီမှာ dot projection တွေကနေပြီး okay dot cut တို့ယူဆက်လိုက်မယ် frame မှာလင်းခဏလေး dot cut sorry ဘာနှိပ်တာလဲဆိုတော့ dot projection dot cut elevation swing ကျွန်တော်တို့က plan swing project plan swing cut နဲ့ကျွန်တော်ဆွဲမယ်နော် swing cut ယူပြီးတော့ကျွန်တော်ဒီ rectangle လေးတစ်ခုဆွဲလိုက်မယ်ဒီဘက်တောင်းနေပြီးတော့ဒီဘက်အောက်တော့ဒီပြီးရင်ကျွန်တော် lot တစ်ခါချခဲ့မယ်1 2 3 4 okay lot တစ်ခါချခဲ့မယ်ပြီးတော့အဲ့တကားကိုကျွန်တော်ဆွဲတဲ့အခါမှာသူ့ရဲ့တကား site ကဘယ်လောက်ရှိလဲဆိုတော့သူကမေးထားတယ်သူ့ရဲ့ဒီတကား site ကဘယ်လောက်ရှိလဲဆိုခဏလေးသူ့ရဲ့တကား site ကဘယ်လောက်ရှိလဲဆိုတော့တဲ့ဒီထဲမှာကြည့်လို့ရတယ် dog ရဲ့ depth ကဘယ်လောက်ရှိလဲ sorry dot depth မဟုတ်ဘူးနင်းကleaf get တက်ကတလက်မ13မှတ်ရှိတယ်13မှတ်ရှိတယ်ဆိုတော့ကျွန်တော်ဒီကဒီ line လေးကိုကျွန်တော်အောက်ကို copy လုပ်မယ်13မှတ် 1.75 inches okay 13မှတ်ရှိမယ်ဒီကနေဒီကိုကျွန်တော်ဒီကောင်ကဒီကနေဒီဘယ်လောက်ရှိလဲဆိုတော့ဒီဘက်က line လေးကိုကျွန်တော်ဒီဘက်ကို copy လုပ်မယ်3မှတ်ဟိုဘက်ကို 0.75 inches ဒါဆိုရင်ဒီနှစ်ခုကြားအကျန်ဒီ2လက်မဖြစ်နေလိမ့်မယ် wow ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဗာနဲ့ဆက်မယ်ဆို fill နဲ့ချိုးမယ်1 2 1 2 1 2 okay ဒါဆိုရင်တော်တော်စင်ပြေသွားပြီဒီ line လေးက link ပြောက်သွားပြီတော့ပြန်ချမယ်တော့ပမာလဲဒီမှာဟုတ်ပြီနော်ဒီမှာကျတော့ lot ချကြမရှိတော့ဒီကောင်လေးကြတော့
အဲ့ကောင်လေးကြတော့ dimension နဲ့ကျွန်တော်ထုတ်ပြန်ပါသူကြတော့ဒီကောင်လေးရဲ့ဒီကောင်လေးရဲ့ sorry ဒီကောင်တော့ block ဖြစ်ဖြစ်ဒီနှစ်ခုကြောက်တော့ကျွန်တော် lock ချပြီးမှအသေးလေးပေးထားလိုက်မယ်ဟုတ်ပြီနော်ဒီနားလေးကိုတော့သူ့ကို select ပြီးဒီမှာ lock ချပေးထားလိုက်ရပြီဒါဆိုရင်ဒီသုံးကို select ပေးပြီးကျွန်တော်ဘာလုပ်မလဲဆိုတော့ဒီဘက်ကို mirror ရိုက်မယ်ဒီဘက်ချမ်းကို mirror ရိုက်မယ် click ဒီဘက်ချမ်းမှာတလက်စာလေးကျွန်တော် lock ချပေးပါဦးဒီကနေဒီကိုကျွန်တော် lock ဟုတ်ပြီနော်ပြီးလို့ရှိရင်ဒီကောင်လေးနဲ့ဒီကောင်လေးနဲ့ကို lock လာ lock ဒီကောင်လေးနဲ့အပေါ်နဲ့အောက်နဲ့ကို lock အကုန်ပြုတ်တာပဲဒီကောင်နဲ့ဒီကောင်နဲ့ကို lock ညာဘက်ကြောင်းလေးကို lock ဒီကောင်လေးကို lock မပြုတ်လဲပြန်ပြီးကြားပေးလိုက်မယ်ရရနော်အားလုံးပြီးသွားပြီဆိုရင်ကျွန်တော်ဒီထိပ်ကနေပြီးတော့ဒီဘက်ထိပ်နဲ့ဒီဘက်ထိပ်နဲ့တိုင်းကြည့်အောင်ဘယ်လောက်ကြံလဲမသိဘူးဒီဘက်ထိပ်နဲ့ကျွန်တော်ဒီဘက်ထိပ်နဲ့အလဲမှတ်နေပါတော့နှစ်ပီ10လက်မှတ်အဲ့ဒါဆိုရင် annotate ထဲကနေပြီးတော့ symbol line မှာdot sim မှာ line နှစ်ပီ10လက်မှတ် rectangle နဲ့ဆွဲလိုက်ရတယ်ဒီကနေပြီးတော့ကျွန်တော် rectangle နဲ့ဆွဲသွားလိုက်မယ်ဒီလိုလေး okay ဒီပေါ်မြင်ကြောင်းလေးကိုကျွန်တော် select ပေးပြီးတော့ဒီမှာညှိမယ်နှစ်ပီနဲ့10ပေါ့ done wise ဟုတ်ပြီဒီနှစ်ခုတကားလေးရဲ့အကျယ်ဘယ်လောက်ရှိမလဲကျွန်တော်ဒီကတစ်ခါပြလိုက်မယ် 1.375 သူကြတော့ leaf depth ဒီမှာ dimension တစ်ခါပေးထားပြီးသား leaf depth တော့ဒီမှာကချို dash ရှိတယ် leaf depth okay ရပြီနောက်တစ်ခါကျွန်တော် annotation ရနေပြီးတော့ဒီ swing ကိုယူပြီးတော့ act နဲ့ဒီဘက်မြင်ကြောင်းလေးပဲเนาะဒီကနေပြီးတော့ကျွန်တော်ဒီဘက်အလယ်မှတ်အပေါ်ထိပ်အလယ်မှတ်လေးပဲ dimension တွေကိုထုတ်လိုက်မယ်နှစ်ပီဆက်လိုက်မှာ okay အဲ့ဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်အတိုင်းအတာလေးနည်းနည်းပြင်ကြည့်ရအောင်6ပီနေရာမှာ9ပီပြင်ကြည့်မယ်5ပီပြီးရင် apply vigos အကဆက်ပြန်ထွက်ကိုနုဆက်ကိုပြန်နေဒါဆိုရင်ဒီမြင်းချောင်းလေးကိုဒီဘက်ကိုကျွန်တော်ဆွင့်ရိုင်းလိုက်ရပြီဒီမြင်းချောင်းလေးနဲ့ဒီကောင်လေးပေါ့နော်ဒီမြင်းချောင်းလေးနဲ့ဒီကောင်လေးပေါ့နော်ဒီကောင်လေးရဲ့ဒီမြင်းချောင်းလေးရဲ့ meta exist once ဒါဖြင့်ဒီကောင်လေးမှာလည်း dimension ကျွန်တော်တစ်ခုထိုးပေးမယ်ချို width မဟုတ်ဘူးသူဒီကောင်လေးရဲ့ dimension ကိုဘယ်လောက်ပေးရမလဲဆိုတော့lead depth okay ကျွန်တော်ပြင်စရာမလိုတော့ဘူး okay lead depth ပေးရမယ်ဒီ dimension တွေအကုန်လုံး select ပေးပြီးတော့ iso လေးကနေ high category လို့ချလိုက်ရပြီအဲဆိုရင်ကျွန်တော်ဒီကနေပြီးတော့6ပီနေရာမှာကျွန်တော်ဘယ်လောက်ထားမလဲဆိုတော့9ပီ6ပီနေရာမှာ9ပီ4ပီလောက်ထားရအောင်4 feet apply okay နောက်ကထပ်ပြီးတော့6ပီနေရာမှာကျွန်တော်က4ပီမထားချင်ဘူး10ပီထားမယ်10 feet apply ဟောအကုန်ဆင်ပြီးတယ်ကိုနိုဆက်ကျွန်တော်ကတကားဆွဲပြီးသွားပြီဆိုလို့ရှိရင်ねတကားရဲ့ swing ပေါ့နော်ဒီ swing လမ်းကြောင်းလေးသူ့မှာရှိတဲ့ swing elevation swing လို့ခေါ်တာပေါ့သူ့ရဲ့ swing ကဒီဘက်ကိုဘဲတစ်ခုညာဘက်တစ်ခု less than နဲ့ greater than လှည့်ထားတယ်အဲ့တော့ကျွန်တော် review မှာ ACR view ပြန်သွားကြည့်အောင်ကျွန်တော် swing ကတစ်ဖက်တည်းဖြစ်နေတယ်အဲ့ကောင်လေးကိုဘဲဘက်ကိုတစ်ဖက်လက်ညာဘက်ကိုတစ်ဖက်လက်ခဏလေး AutoCAD မှာ okay ဒီလိုပုံစံမျိုးတစ်ခုနော်အဲ့ဆိုရင်ကျွန်တော် swing ကိုနည်းနည်းပြင်အောင်ဒီ swing ရဲ့ဒီဘက် point ကိုဒီဘက် limit ရွှေ့ဟုတ်သလားပြန်ကြည့်အောင်အပေါ် point နဲ့ကတ်တိမဟုတ်ဘူးအောက်ကဒီ point နဲ့ကတ်တိကန်ဆယ်ပေါ့နော်အဲ့ဆိုရင်မှာ equal ကိုကျွန်တော်ယူထားတာပြရတယ်အဲ့ကောင်လေးဖြတ်ပလိုက်အဲ့ဆိုရင်ဒီကောင်လေးကိုလွတ်လပ်ရှိလို့ရတယ် lock ဖြုတ်လိုက်နော် unlock ပြင်တယ်ခဏလေး line elevation swing okay remote constraint ပေါ့နော်ဖြုတ်ချပလိုက်အောက်က line ကို select ပေးပြီးတော့အောက်က line ကဘယ်ထိရှိမှာလဲအောက်က line ကဒီအောက်ခြေ line ဒီပဲရှိမှာဆိုတော့ဒီအောက်ခြေ line ဒီလိုက်ပြီးရင်ဒီ line တစ်ခုကိုကျွန်တော် remote constraint ပေါ့နော်တာကိုယူပြီးတော့ဒီကောင်နဲ့လာကတ်ထားโอเคလောက်ချလိုက်ဒီအောက်က line ကိုယူဒီမှာပြန်ပြီးဒီမှာလာကတ်တာ lock မိသွားပြီအဲ့ဒီထဲမှာ lock တစ်ခုပြုတ်နေတယ် lock ရပြီဒါဖြင့်ဒီ swing တစ်ခုကိုကျွန်တော်ဟိုဘက်ချင်းအောင်မေတာရိုက်မယ်โอเคနည်းလေးကစားကြည့်အောင်ကျွန်တော်ဒီကောင်ကို6ပေ10ပေလောက်ထားကြည့်အောင်10ပေ swing ကလိုက်နော်6ပေပြန်ထားအပေါ်ကို10ပေအော်ခဏလေးသူကဒီဘက်တောင်းယူတာဟုတ်ကောဟုတ်လားမဟုတ်ဘူးသူအတွင်းလေလဲနေယူတာနော်โอเคသူ9ပေပြန်ထား
သူ့ရဲ့ဒီဘက်ထောင်ဒီကျွန်တော်ဒီဘက်ထောင်ဒီဒီရှက်ကောင်နဲ့ညီတာဟုတ်တယ် remote constraint သူ့ရဲ့ဒီဘက်ထောင်ဒီဒီဘက်ရှေ့ကောင်နဲ့ညီတာဟုတ်ပြီနော်ပြန်ကပ်ပြီးပြန်ကြည့်လိုက်အဲ့တော့ကျွန်တော်နည်းနည်း adjust လုပ်ကြည့်အောင်သူ့10 ပေheight ကို6 ပေစင်ပြေနော် height ကို6 ပေပြီးတော့ကျွန်တော်က width ကို4 ပေလောက်ဆိုရင်စင်ပြေမလားဟုတ် perfect height ကို9 ပေထားပြီးတော့ width ကို6 ပေပြန်ထားမယ် okay ဒါဆိုရင်တော်များစင်ပြေပြီလို့ယူဆတယ်အဲ့တော့ကျွန်တော်ပြောကြတခုရှိရဒီမှာတကားလက်ကန်လေးထည့်ဝဲကျင်တော့တယ်အဲ့တော့ကျွန်တော်ဘယ်လိုခေါ်မလဲဆိုတော့ insert တွေကနေပြီးတော့ကျွန်တော်ဒီကနေပြီးတော့ load family ပေါ့နော်အဲ့ဒီမှာတဲ့ကျွန်တော်ဒေါ်တဲ့ဝင်သွားမယ်ဒေါ်တဲ့မှာ hardware ပေါ့ဘယ် hardware လေးတက်ရင်ကောင်းမလဲလက်ကန်လေးတွေကိုကျွန်တော်ဒီ hardware လေးတက်လိုက်မယ်နော် double click okay အဲ့ hardware က hardware ထည့်ပြီးသွားပြီဆိုလို့ရှိရင်ဘယ်ရောက်သွားလဲဆိုတော့သိပြီနဲ့ချက်ပြင်ကြည့်အောင် hardware ဘယ်ရောက်သွားလဲ warframe ချလိုက်မယ်အဲ့တော့ကျွန်တော်ကဒီ plan view မှာ ACF view မှာအဆင်မပြေဘူးဆိုတော့ဒီ reference level ကိုသွားကြည့်အောင်တော့ဒီ plan view မှာကျွန်တော်တက်ချင်တာပေါ့တက်ချင်တယ်ဆိုတော့ create ထဲမှာ component ရှိလား create ထဲကနေပြီးတော့ create ထဲမှာမရှိဘူးเนาะ insert ထဲမှာဒီ create ထဲမှာ component ဘယ်ရောက်သွားလဲဟောဒီမှာ component create ထဲမှာ component ဒီမှာဟောတော့အနေလေးတွေ့ပြီ high ပြဿနာပဲကျွန်တော်ဒေါ်တွေအကုန်လုံး high ထားတယ်ဆိုတော့ပြန်ဖို့ HRအဲ့ဒီတခုပြောဖို့ကြံသေးနော်ဒီဒေါ်တွေအကုန်လုံးကိုကျွန်တော် select ပေးလိုက်မယ်ပေးလိုက်ပြီးတော့ filter တွေကနေကျွန်တော်စစ်မယ်ကျွန်တော်လိုချင်တာဒေါ်ပဲလိုချင်တာ dimensional line တွေမလိုချင်ဘူးအဲ့ကောင်တွေအကုန်လုံးကို visibility setting ထဲမှာဟုတ်တယ် plan နဲ့ cut နဲ့ဖြတ်ထားတယ်ကဲဒါဆိုရင် create ကနေပြီးတော့ component ထဲမှာဒီဒေါ်ကနေလို့ကျွန်တော်ထည့်အောင်တော့ဘယ်ဘက်ချက်မှထည့်မလားညာဘက်ချက်မှထည့်မလားညာဘက်ချက်မှဒီလိုထည့်လိုက်မယ် click ကဲ3 video သွားကြည့်အောင်ဟောအောက်ကျနေတယ်သူ့ကို select ပေးပြီးတော့ level 1ကနေအောက်ဆက်မှာသူ့ကိုကျွန်တော် elevation ကနေကျွန်တော် level တိုင်းပေးထားရင်ကောင်းမယ်နော်ဒီကောင်လေးကိုယူပြီးတော့သူ့ align ခေါ်လိုက်မယ် align ခေါ်ပြီးတော့ဒီ align line နဲ့ sorry align ခေါ်ရဒီ align line နဲ့သူ့ရဲ့ဒီဘက် line နော်ဒီကောင်လေးကိုကျွန်တော်ညာဘက်သူ့ရဲ့ဒေါ်ကညာဘက်ချက်မှာတက်တာလားဘယ်ဘက်ချက်မှာတက်တာလားဟောနှစ်ဖက်လုံးမှာတက်တာပဲ okay ဒါဆိုရင်ဒီကောင်လေးကို select ပေးပြီးတော့ move နဲ့ကျွန်တော်ရွှေ့လိုက်မယ်တော်တော့ပေါ့နော်ဒီလိုကတ်လိုက်မယ်တခါလောချမယ်ပြီးရင်ကျွန်တော် mirror ရိုက်မယ်ဒီဘက်ချက်မှာ okay သူ့ကိုကျွန်တော်အပေါ်လေးနည်းနည်းရွှေ့မယ်အောက်လေးပြန်ချမယ်တခါလောချမယ် level reference level ချက်သွားကြည့်မယ် Vegas reference level မှာအပေါ်တင်ပြီးတော့အောက်ပြန်ချတခါလောချ reference level မှာအပေါ်တင်ပြီးအောက်ပြန်ချတခါလောချ okay Vegas ဒါဆိုရင်နောက်ဆုံးချိန်ကျွန်တော်တို့ကဒီကောင်လေးကိုနောက်ဆုံးချိန် reset အခြေလေးခဏမှတ်မယ်နောက်ဆုံးချိန်ကျွန်တော်တို့ကဒါလေးကိုအတိုင်းအတာလေးနည်းနည်းပြင်ကြည့်အောင် height ကိုဘယ်လောက်ထားမလဲ height ကို6 ပေပေါ့ wow ဒီဒေါ်လေးပါကြာ height ကို6 ပေပြီးတော့ကျွန်တော်က3 ပေလောက်ဆိုရင်4 ပေလောက်ဆိုရင်ရော Vegas 10 ပေဆိုရင်ရော Vegas 9 ပေ weight ကိုကျွန်တော်4 ပေ okay အဲ့တော့ weight ကို6 ပေပြန်ထားကျွန်တော်ဒီမှာ parameter တစ်ခုထုတ်ဖို့ကြံခဲ့တယ် okay ရန်လာသွားပြီဒီဘက်ကကြီးပေါင်လေးကိုဆက်လက်ပြီးဒီ shortcut ထဲမှာကျွန်တော်ဒီဘာလို့ဖို့ကြံသေးလဲဆိုတော့ graphic ထဲမှာမဲရောင်ကြီးပေးထားတယ်အရောင်လေးတစ်ခုရေးပေးမလို့ okay so beautiful ဒါဆိုရင်ကျွန်တော်ရဲ့တကားချက်ကိုဆွဲလို့ပြီးသားလေးယူစားတယ်အားလုံးပဲကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်တဲ့ကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်တင်တဲ့မှာဒီလိုတက်ရောက်တင်ကြားရတဲ့အတွက်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်အားလုံးမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေအားလုံး good night